ကျွန်တော်ပြန်စလိုက်အောင်နော်ခုပတ်ကျွန်တော်အခုရက်တာကဒီ property နဲ့ကျွန်တော်တို့ project browser နဲ့ကျွန်တော်ရှင်းပြီးတော့ရှင်းနေတာပေါ့နော်အခုဒီ flow plan မှာဆိုရင်ကျွန်တော်ပြောတာဟိုကျန်တဲ့ဒီ plan view တွေနဲ့ကျန်တဲ့ဒီ elevation တို့နောက်တော့ section view တို့ကျန်တဲ့ 3D view တို့မှာမပါတာသူ့မှာပါတခုပို့လဲဆိုတော့အဲ့ view rate ပေါ့နော်ဒီ view rate တခုပို့တာအဲ့ view rate ကကျွန်တော်တို့ view rate ချိန်မှုဆိုရင်ကျွန်တော်တို့ flow plan တခုပဲရမှာ flow plan ရဲ့ ceiling plan ရနော်ကျန်တဲ့ဒီဟို elevation တို့ဘာလို့မရအောင်ကျွန်တော်ပစ္စည်းတစ်ခုကိုဗျာ service တစ်ခုကောင်းမှထားကိုက deadline ပဲဆွဲမယ်ပိုက်လိုင်းမမြင်ချင်ဘူးဒါမျိုးတွေနောက်တစ်ခါဒီပစ္စည်းတွေပေါ့နော်ကိုဆွဲထားပြီးတော့ deadline မှာမှဟိုမှာ deadline နဲ့နှစ်ခုသုံးခုထပ်နေမှာဆိုရင်ဒီအပေါ် deadline မမြင်ချင်ဘူးအောက် deadline မမြင်ချင်အဲ့ဒါမျိုးကိုကျွန်တော် view rate နဲ့ချိန်လို့ရတယ်နောက်တစ်ခါ VV နဲ့ချိန်လို့ရတယ်နောက်တစ်ခါဒီ view control bar မှာရှိတဲ့ဒီကျွန်တော်ဒီ temporary height ဆိုတာဥစ္စာနဲ့ချိန်လို့ရတယ်နော်အဲ့သုံးခုနဲ့ပေါ့နော်ပစ္စည်းတစ်ခုဖြောက်မှာဆိုအဲ့သုံးခုနဲ့လုပ်လို့ရတယ်တကယ်လို့ပစ္စည်းတစ်ခုပျောက်နေတယ်ဆိုလဲပြန်ရှာမှာဆိုလဲအဲ့သုံးခုပဲနော်ကိုတင်ရကျွန်တော်စတာဒီ project နဲ့ပဲပြန်ရှင်းပေးမယ်နော်ကျန်တဲ့ဟိုနေ့ကကိုတို့ကျွန်တော်ဟိုဟာစမ်းမှုစုပေးလိုက်တဲ့တဲမှာဒီကျွန်တော်mechanical ဆွဲထားတဲ့ဥစ္စာလောက်ပဲပါတယ်တဲ့ဘာဖြစ်လို့ archi link ကိုကျွန်တော်မထည့်ပေးလိုက်ရဘူးဒီဥစ္စာကျွန်တော်ရှင်းပြီးလို့ရှိရင် archi link ကိုကျွန်တော်ထပ်ပို့ပေးလိုက်မှာကိုတို့နောက်ပတ်ကြရင်လဲအဲ့ကောင်ဘယ်လိုပြန်ပြီးတော့reload ပြန်လုပ်မယ်ဆိုတော့ကျွန်တော်တစ်ခါလေးပြလာပေးလိုက်မယ်နော်ပြပြီးတော့ကိုယ့်ကိုပြန်ပြီးတော့စိုင်းကြည့်လို့ရအောင်โอเคအဲ့ဒါပစ္စည်းတစ်ခုကျွန်တော်တို့ဖျောက်ဖို့ဆိုရင်ပထမဆုံးမှာ VV နဲ့ဖျောက်လို့ရတယ်နောက်တစ်ခါဒီကျွန်တော် view rate နဲ့ဖျောက်လို့ရတယ်နောက်တစ်ခါ temporary height နဲ့ဖျောက်လို့ရတယ်နော်ဒီသုံးခုအဲ့သုံးခုမှာကျွန်တော် VV ကိုရင်ပြမယ်နော် VV ကြတော့ကျွန်တော် VV ဒါမှမဟုတ် VG လို့ရိုက်လိုက်ရပြီဒီကောင်မနော် visibility and graphic override for flow plan 1ဒီကောင်ကသူကဒီ VG တို့ VV တို့ကဘာပေါ်ပဲမှုတည်ရဆိုတော့သူကဖွင့်ထားပြီးသား view တစ်ခုပဲမှုတည်ရ view specific တွေသူကတခြား view မှာဆိုရင်ဒီအခုကျွန်တော်တို့ဒီမှာချိန်ထားပြီးသားမှာ model category တို့နော် filter တို့မှာထည့်ထားပြီးသားဥစ္စာတွေကျန်တဲ့ view မှာ effect မဖြစ်ဘူးနော်ဒီ view မှာချိန်လို့ရှိရင်ဒီ view တစ်ခုပဲဖြစ်တယ်။မှာထားတော့အခုကျွန်တော်ဆွဲထားတာဥမာ deadline နော် deadline ဆိုဥမာdeadline ဆို deadline မှာချက်ထားမှာတော့သူက deadline မြင်ရမှာတကယ်လို့ deadline မှာကျွန်တော်မချက်တာဘူးနော်ဖြုတ်လိုက်မယ်ဆိုရင် apply okay ဆိုရင်ဒီမှာကျွန်တော် deadline မမြင်တော့ဒါရိုးရိုးပေါ့နော်ဒီကောင်ကြတော့ model category ကဘာပဲမှုတည်လဲဆိုတော့ဒီမှာ category တစ်ခုစီဗျ dat ဆို dat 50ဆို dat 50ဒါမှမဟုတ် pipe ဆို pipe 50ဆို pipe 50 mechanical equipment ဆို mechanical equipment electrical equipment ဆို electrical equipment တစ်ခုချင်းစီအတွက်ပဲသူကဟို category တစ်ခုချင်းစီအတွက်ပေါ့နော်ဒီကောင်ကတစ်ခုချင်းစီကိုအော့မယ်ဆိုတာဒီကောင်နဲ့အုံလို့ရတယ်နောက်တစ်ခါတကယ်မို့တချို့ deadline ကြတော့ဗျာဘာပုံမှုတွေဆိုမှ deadline မှာ3ခုလောက်ရှိတာကို3ခု4ခုဆို reflect deadline တို့နောက်တော့ return တို့ supply တို့အဲ့လိုမျိုး3ခုလောက်ရှိတာလားရှိတဲ့တဲမှာကျွန်တော်တို့ကတစ်ခုလောက်ပဲအော့မယ် supply ကိုအော့မယ်return တွေပဲပေါ်ကျင်တယ်ဆိုအဲ့လိုမျိုးကြတော့ဒီ filter နဲ့သွားတော့ on off filter မှာလုပ်လို့ရတယ်နော်ဒီ model category ဆိုတာ category တစ်ခုလုံး dat ဆို dat အားလုံးအဲ့လိုမျိုးနောက် pipe ဆို pipe အားလုံးပေါ့နော်ဒါဓာတ်ပေါ့နော်မှာဒါ pipe ဆွဲမယ်ဆိုလဲအဲ့လိုပဲ system တွားမယ် system မှာ pipe ပေါ့နော် pipe မှာကျွန်တော်တို့မှ pipe စဆွဲမယ်ဆိုလဲအဲ့လိုပဲဒီအပေါ်မှာကျွန်တော်တို့ option bar ရှိတာနော် option bar diameter 150ထားလိုက် offset က900ဆိုရင်ဒီကောင်အမှထားကျွန်တော်2950မှာပဲဆွဲမယ်ဆို2950ပေါ့နော်အဲ့ဆို pipe စဆွဲမှာပေါ့ဒါ pipe ပေါ့နော်အဲ့ဆိုကျွန်တော်အခုဆွဲထားတာဒီ window မှာ pipe ရဲ့ dat ရဲ့နှစ်ခုပဲရှိတယ်ဟုတ်တယ်လားအဲ့နှစ်ခုမှာကျွန်တော်တို့ကအမှ dat ကိုပဲမြင်ကျင်တယ် pipe မမြင်ကျင်ဘူးဆိုရင် pipe ကို off ထားလို့ရတယ်โอเคအဲ့ဆိုရင်အခုကျွန်တော်ဆွဲတာဒီမှာပဲဆွဲထားတာเนาะ pipe ရော dat တွေရောဆွဲထားတယ်ဒါပေမဲ့ကျွန်တော် dat ပဲမြင်ကျင်တယ်ကြောင့် dat ကိုဖော်ထားတယ်ကျွန်တော် pipe ကိုကျွန်တော် off ထားတယ်အဲ့လိုမျိုးပဲကျွန်တော်မှ pipe ကိုဖော်မယ် dat ကို off မယ်ဆိုလဲဒီမှာရှိတဲ့ model category ကပဲအကုန်လုံးပြောင်းလို့ရတယ်เนาะဒါပစ္စည်းတစ်ခု dat ဖြစ်ဖြစ်pipe ဖြစ်ဖြောက်တဲ့နေပေါ့เนาะနောက်တစ်ခုကဘာရှိဆို view rate နဲ့ကျွန်တော်တို့ view rate ဆိုတာကျွန်တော်တို့ flow plan ceiling plan နှစ်ခုပဲရမှာเนาะအဲ့မှာပဲကျွန်တော်တို့ကပြင်ပါ
မှာထား flow ဒီ view rate နဲ့ချိန်မှာအခုကျွန်တော်ဆွဲထားတဲ့ကောင်ကဒီ deadline อ่ะ deadline ကျွန်တော်ဆွဲထားတာမှာ click ကြည့်လိုက် deadline မှာ property ပုံပဲဗျာ level 1ကနေမှာ2950မှာဆွဲထားတဲ့ဒီ deadline เนาะအဲ့ဒါကျွန်တော်တို့ကဖြောက်မယ်ဆိုရင်view rate သွားဒီမှာ view rate မှာကျွန်တော်တို့ကဒီကောင်က flow plan ရဲ့ view rate သူက view rate နှစ်ခုရှိတယ် flow plan view rate ရှိတယ်နောက်တော့က ceiling plan view rate ရှိတယ်အဲ့မှာ top plane ကိုကျွန်တော်တို့က level 2ကနေပေါ့နော် level 2ရဲ့အပေါ် offset 0ကနေယူထားတယ်နောက်တော့ cut plane ကိုကျတော့ဒီ level 1ကနေမှာ1200ယူထားတယ်နောက်တော့က bottom ကိုကျတော့ကျွန်တော် level 1ကနေမှာ offset 0ယူထားတယ်နောက်က level view depth ကိုကျတော့ associated view level 1ကနေမှာ0ယူထားတယ်ဒီကျွန်တော်တို့ကြည့်တဲ့ view က top ကနေကျွန်တော်တို့ဒီ view depth ထိပေါ့နော် body ထိကိုကြည့်တာအဲ့ဆိုတော့ဒီ level 20ကနေ level 10ဖြစ်တဲ့အတွက်ဒီကျွန်တော် deadline ကိုမြင်ရတယ်တကယ်မို့ဒီကောင်ကတော့ဥမာထားတော့ကျွန်တော် level ဆွဲထားတဲ့ line ကကျွန်တော်2950မှာဆွဲထားတယ်တကယ်မို့ကျွန်တော် level 1ကိုပဲယူမယ် top ကို level 1ယူပြီးတော့1200လောက်ပဲဆိုရင်ဒီကောင် cut plane ထက်ကိုမြင်ရမှာပေါ့နော် top ကအဲ့ဆိုဒီ deadline ပြောက်သွားပြီဒီမှာပဲဆွဲထားတာပဲเนาะ VV နဲ့လည်း off လုပ်ရတယ်ဒီ view rate နဲ့လည်းချိန်လို့ရတယ်ရเนาะမှာဒါ view rate ကိုစပြီးရှင်းမယ်ဆိုဒီ view rate ကြတော့ setting view rate for flow plan အဲ့ဒါတစ်ခုရှိတယ်နောက်တစ်ခါဒီကောင်ကsetting view rate for ceiling plan နှစ်ခုပေါ့နော်တစ်ခုကိုကျွန်တော် view rate တစ်ခုကိုစပြီးချိန်တော့မယ်ဆိုရင်ဘယ်ပုံမူတည်မဲဆိုတော့သူ့မှာခဏတော့ကျွန်တော်ပြထားတာဒီ view rate တိုင်ပေါက်အတိုင်းပေါ့နော် top ရှိမယ် cut plane ရှိမယ် bottom ရှိမယ် level ရှိမယ်အဲ့မှာဘာလဲဆိုတော့ဒီ bottom နဲ့ depth view depth ကိုပေါ့နော်ဒီပုံတိုင်းပေါ့ bottom နဲ့ view depth ကိုကျွန်တော် level တစ်ခုတည်းထားမယ်ဥပမာထားတော့ bottom မှာlevel 1ကနေ0ထားမယ်ဆိုလဲ view depth မှာလည်း level 1ကနေ0ပဲထားမယ်ဒီနှစ်ခုပဲတူထားလိုက်နောက်တစ်ခါကျမှကျွန်တော်တို့က cut plane ကြတော့ဘာလို့မူတည်လဲဆိုတော့ကိုဒီ cut plane ဆိုတာဘယ်အတွက်လဲဆိုတော့ကျွန်တော် archi အတွက်ပဲဒီကျွန်တော် MVP အတွက်ကိုသူက effect မရှိဘူးဒါပေမဲ့ဘယ်မှာ effect ရှိလဲဆိုတော့ကျွန်တော်တို့ plan ရဲ့ channel tree မှာကျတော့ဒီ cut plane က effect ရှိတာကျန်တဲ့ဒီကျွန်တော် deadline တို့ pipeline တို့မှာ effect မရှိဘူးဒီကောင်နောက်တစ်ခါ top ကြတော့ဥမာထားတော့ကျွန်တော်တို့ flow plan ကြတော့ဥမာအပေါ်ကနေအောက်ကိုကြည့်မယ်ဗျာနော် flow plan အပေါ်ကနေအောက်ကြည့်မယ်ဆိုတော့ top ကဘယ်မှာထားမလဲဥမာထားတော့ကျွန်တော်ပစ္စည်းတစ်ခုကိုဗျာ73ပေရှိတော့လားအပေါ်ကနေကြည့်မလို့ရောဒီ73ပေအပေါ်မှာဆိုရင်ပစ္စည်းအပေါ်မှာကျွန်တော်ဆွဲတိုင်းဒီ view မှာအဲ့ depth ပဲဖြစ်ဖြစ်နော်ဆွဲတိုင်းဆို deadline မတွေ့ရအောင်ဘာဖြစ်လဲဒီစကြည့်မဲ့ဥစ္စာက level 2ကနေမှအောက်ကိုစကြည့်မှာဆိုတော့ level 2ရဲ့အပေါ်မှာရှိတဲ့ဥစ္စာဆိုမမြင်ရဘူးနော်နောက်တော့ cut plane ကြတော့ဒီကောင်က archi ကိုဆွဲချလို့အတွက်နောက်တော့ bottom နဲ့ depth ကိုကြတော့သူကပုံမှန်ဆိုအတူပဲထားမယ်နော်တူပဲထားမယ်အဲ့ကိုဒီ view flow plan မှာဆိုရင်ဒီ view rate ကိုချိန်တော့မယ်ဆိုကိုယ့်ရဲ့ပစ္စည်းရဲ့ level ကိုကအရင်သိမှရမယ်ကိုပစ္စည်းရဲ့ level ကိုသိမှကို top plane ဘယ်လောက်ထားမလဲဒါမှမဟုတ် bottom နဲ့ view depth ကိုကျွန်တော်ဘယ်လောက်ထားမလဲ cut plane ကိုဘယ်လောက်ထားမလဲဥပမာထားတချို့ဒီ archino ဆိုပြ window တွေကအစတွေ့ကျင်တယ်ပေါ့နော်အဲ့ဆို cut plane ကိုကျွန်တော်တို့က window level ထဲကိုကြော်ပြီးထားမယ်အဲ့ဆို window တွေ့မယ်တကယ် window မမြင်ချင်ဘူးဆို cut plane ကို window ရဲ့ out level ထားမယ်အဲ့ဆိုဒီ cut plane ကကျွန်တော်တို့အတွက်ကို effect မရှိဘူးเนาะသူက archi အတွက်ပဲ switcher အတွက်ပဲနောက်တစ်ခါကျွန်တော်တို့ထားပါတော့ဒီဥစ္စာတစ်ခုပဲကျွန်တော်အရင်ပြီးတော့ပြပေးမယ်เนาะသူက top plane နဲ့ဒီ cut plane bottom ရဲ့ view depth bottom နဲ့ view depth တူထားမယ်เนาะကျန်တဲ့ top plane cut planeအဲ့ဒါကိုဟိုတစ်ခါမှတ်တာပြီเนาะအဲ့ဒါဆိုကျွန်တော်ဒီမှာရှိတဲ့ဥစ္စာကိုပဲကျွန်တော်ချိန်ပေးမယ်ဒါကျွန်တော် section ပေါ့နော် section view မှာကျွန်တော်ဆွဲထားတဲ့ deadline က2950နောက်ကဒီ deadline က3000ဒါပေမဲ့ဒီ deadline ကိုဗျာ3000နဲ့ကျွန်တော်ဟိုမှာထားပါတော့3900လောက်ထားလိုက်မယ်ဒီကောက်ကို2500လောက်ထားမှာဗျာကျွန်တော်နည်းနည်းရှင်းရှင်းလေးကြည့်အောင်နော်ဒါဆိုရင်ဒီအောက်ကတက်ကဒီ level 1ကနေမှာ2500ရှိမယ်နောက်အပေါ်ကတက်ကြတော့ level 1ကနေမှာ3900ရှိမယ်เนาะအဲ့ဆိုရင်ကျွန်တော်တို့ဒီ mechanical view flow plan ပဲပြန်သွားမှာเนาะအခုကျွန်တော်တို့က view rate ကိုချိန်ထားတာကဒီ deadline တစ်ခုလို့မြင်တယ်ဆိုတာဘာဖြစ်လဲဆိုတော့ view rate မှာသူ့ရဲ့
ပထမဆုံး top plan ကကျွန်တော် level 2ကနေမှစယူတာ level 2 offset 0ကစယူတာနော်နောက်က cap plane ကြောင့် level 1နေမှာ1200ဒီ1200ကကြတော့ဘာပဲယူလဲဆိုတော့ကျွန်တော် archi အတွက်နော် archi အတွက်ယူလာတာနောက်တစ်ခါ bottom နဲ့ view depth ကိုတူတူပဲထားမယ် level 1 offset 0 view depth မှာလည်းအဲ့လိုပဲ level 1 offset 0တကယ်မို့ကျွန်တော်တို့ကဒီ plan view မှာတစ်ခုက2500နဲ့ဆွဲထားတယ်တစ်ခုက3900နဲ့ဆွဲထားတယ်တကယ်မို့အောက်က2500ပဲမြင်ချင်တယ်ဗျာ3900မမြင်ချင်ဘူးဆိုရင်ကျွန်တော်တို့ကဒီ level 2ကနေ level 2ကနေမှကျွန်တော်ဥမာ level 2က4000ရှိတာဟုတ်လား4000ကျန်တဲ့ဥစ္စာဒီ level 1 0ထားတော့ရော4000ကနေကျွန်တော်3900မမြင်ချင်ဘူးဆိုတော့3500လောက်ကျွန်တော်ထည့်လိုက်မယ်ဗျာနော်3000ထည့်လိုက် apply okay ဟေးအော် sorry ခဏကျွန်တော်မှ mind နဲ့ထည့်မှရမှာဟုတ်လားမဟုတ်ဘူးနော်view rate ပေါ့နော်ခဏတော့ကျွန်တော် level 2ကနေမှသူက offset 3500ဆိုတော့ level 2ရဲ့အပေါ်ကထပ်ရသွားတယ်ဟုတ်လားအဲ့ဒါဆိုမမြင်တာဥပမာထားတော့ဒီကောင်က level 2က4000မှရှိတယ် sorry 4000မှရှိတယ် level 1 0အဲ့ဆိုတော့ကျွန်တော်ဒီ pipeline ဆွဲတာ3900မှဆွဲထားတယ်အဲ့ကြောင့် level 1ကနေမှကျွန်တော် minus နဲ့ချပေးမှဒီဥစ္စာပြောက်မှာပေါ့ဟုတ်လားအဲ့ဆိုရင် minus 900လောက်ထားမယ်ဗျာ3900ဆိုတော့4000ဆိုတော့အဲ့ပေါ့3500ဆိုတော့ဒီကောင်ပြောက်ပြီပေါ့နော်အဲ့ဒါဆို3900မှာဆွဲထားတဲ့ကျွန်တော် deadline မမြင်ရတော့ဘူးဘာဖြစ် view rate မှာကကျွန်တော်တို့ကဒီ level 2ကနေ minus 900ထားလိုက်တယ်ဟုတ်တယ်လားဒီမှာ level 2က4000ရှိတယ် level 2ကနေမှ minus ဆိုတော့ level 2ရဲ့အောက်ကို900ကျသွား900ကျသွားတော့ဒီ deadline က3900မှာဆွဲထားတဲ့ကြောင့်ကျွန်တော်3500ကနေပြီးကျွန်တော် top plane စကြည့်တာဟုတ်တယ်လား3500ကနေပဲ top plane စကြည့်ရတော့ဒီကျွန်တော်ဆွဲထား deadline မမြင်ရတာနော်အဲ့တော့အောက်က deadline ကိုကျွန်တော်ဖြောက်မယ်ဆိုရင်မထားအပေါ်က deadline ကျွန်တော်မြင်ချင်တယ်ဗျာအောက်က deadline ကိုမမြင်ချင်ဘူးအဲ့ဒါဆိုဘယ်လောက်ထားမလဲကျွန်တော်တို့ top lane ကို top lane level 2ကိုကျွန်တော်တို့ဘယ်လောက်ရိုက်ထည့်ရင်အဆင်ပြေမလဲ minus 3000ဆိုသူက top lane 2ကနေမှ minus 3000ဆိုဟိုအောက်ကျသွားမှာ minus 3000ဆိုဥမာထားတော့ level 1ကနေမှ1000ပဲရှိတော့တာနော် level 1နဲ့1000ပဲရှိတော့တာအဲ့ဆိုရင် level 2ကနေမှကျွန်တော်ဘယ်လောက်ထားမလဲအကောင်တော့ဘာဖြစ်လဲဒီကောင်ကကျွန်တော်တို့က level 2ရဲ့အောက်မှာပဲရှိတာသူကဟုတ်တယ်လား level 2ရဲ့အောက်မှာရှိတော့ level 2 0ကနေပဲဖြစ်ဖြစ်ဥမာ3900မှာဆွဲထားတဲ့ကြောင့်ကျွန်တော် minus 200လောက်ထိသူကမြင်နေရအောင်ပါပဲเนาะအဲ့ဒါဆိုကျွန်တော်ဒီမှာထားပါ level 2 0ပဲထားကြည့်လိုက်မယ်0ထားမယ် cap plane ကိုကျွန်တော်က1200ထားလိုက်တော့ဒီ cap plane ကျွန်တော်မဆိုင်ဘူးဒါဆိုအောက်က deadline ကျွန်တော်မမြင်ချင်ဘူးတော့မမြင်ချင်တော့ outline deadline ကိုကျွန်တော်ဆွဲထားတာက2500မှာဆွဲထားတာဟုတ်လားဒါဆိုရင်ဒီကောင် bottom နဲ့ view depth က bottom နဲ့ view depth ကဒီကျွန်တော်တို့2500တဲ့မြင်မှဒီဥစ္စာဒီကျွန်တော်တို့ bottom ရဲ့အောက်မှာရှိမှကျွန်တော်မမြင်တော့မှာလीဟုတ်တယ်လားမှာထားပါတော့အဲ့ဆိုရင်ကျွန်တော်တို့bottom မှာကျွန်တော်တို့2500နဲ့ဆွဲထားတော့ကြောင်းမှာထားပါတော့3000လောက်ထားလိုက်မယ်เนาะ3000ထားမယ် offset ကဒီ view depth နဲ့ကျွန်တော် bottom နဲ့အတူတူပဲထားမယ်เนาะ view depth bottom ကို3000လောက်ထားမယ်နောက်တစ်ခါကျွန်တော်တို့ top plane ကျတော့ level 2ကနေမှ0မှာထားမယ်ဟုတ်တယ်လားအော်3ကဖြစ်နေဒီမှာ cap plane ကိုကျွန်တော်တို့ဘာလို့ error ပြဆိုတော့ဥမာထားကျွန်တော်တို့ view depth နဲ့ bottom ကိုကျွန်တော်တို့က3000ထားတာview depth နဲ့ bottom 3000ထားတယ် cap plane 1200ပဲထားတာဆိုတော့ view depth နဲ့ bottom ကအပေါ်ရောက်နေတာဟုတ်လားတကယ်ဆိုသူ့ရဲ့ flow time က top ရှိရမယ် top ပြီးမှ cap plane ရှိမယ် cap plane မှာ bottom နဲ့ dash ရှိမယ်เนาะအဲ့ဆိုတော့ကျွန်တော်တို့3000ထားတော့ရောက်ဒီ cap plane ကို3000ကျော်ထားမှကျွန်တော်တို့ပို့ဆင်ပြမယ်เนาะအဲ့တော့3200ပေါ့ဗျာနော်အဲ့ဒါဆိုကျွန်တော်တို့ဒီအပေါ်က deadline တစ်ခုပဲမြင်မယ်ဒီ deadline ကကျွန်တော်3900မှာဆွဲထားတဲ့ကြောင့်သူ့ရဲ့ rate ကဒီ3000နဲ့cap plane level 20ဆိုတော့3000နဲ့4000ကြားမှာရှိတဲ့ပစ္စည်းလောက်ပဲကျွန်တော်မြင်တော့မယ်နော်မ
嘛它 debut rate 嘛呗喏 debut rate ဆွဲထားတယ်အခုကျွန်တော် deadline တစ်ခုဆွဲတော့မယ်ဆိုဗျာဥမာထားတော့ level 2750ထားတာတယ်ဟုတ်လားအဲ့ကောင်ဥမာထားကျွန်တော်တို့အခုဆွဲထားတဲ့level က2000ကနေ35003000ကနေ4000ကြားဆွဲထားကြဒီကျွန်တော်စဆွဲမဲ့ဥစ္စာကအနည်းဆုံးတော့3200လောက်ထားပြီးဆွဲတော့မှဒီ deadline ကျွန်တော်ကစမြင်တော့မှာနော်တကယ်မို့အဲ့ဒီကောင်ကအခုကျွန်တော်ချိန်ထားပြီးတော့ view rate က3000အောက်ကိုကျတော့ကြောင့်အခုမှကျွန်တော် deadline ဆွဲမယ်2900နဲ့ပဲ2900ဒါမှမဟုတ်2500နဲ့ပဲဆွဲတော့မယ်ဆိုရင်ဒီ deadline ကျွန်တော်မမြင်တော့သူ error ပြလိုက်မှာအဲ့လိုမျိုး error ဘာ1 year ဘာပုံလဲဆိုတော့ now the create ဒီ visible in flow plan 1မှာသူ့မမြင်ရဘူးဘာဖြစ်လို့ဘာကိုချက်ရမလဲဆိုတော့ကျွန်တော်တို့ active view အနေနဲ့ပေါ့နော်သူ့ရဲ့ parameter ကိုချက်ရမယ်နော် visibility setting ဒီကောင် visibility setting ဆိုတော့ VB ဒါ VB ဒါမှမဟုတ်လဲ VBG ပေါ့နော်အဲ့ဒါခေါ်တော့ VB ဆက်ချက်ရမယ်နောက်တစ်ခါ plan region တို့ data setting သူ့ရဲ့ setting ပါအကုန်ပြန်ချက်ရမှာတော့ဒီမှာကျတော့ကျွန်တော်တို့ဆွဲလိုက်ပြီးဆိုရင်ဥမာ Rabbit မှာကျတော့ကိုဆွဲပြီးတာဥစ္စာတစ်ခုခုပေါ့မှန်တယ်မှားတယ်ဟိုသူက1နေတာအမြဲလာတာဥမာဒါ deadline တွေအစကျွန်တော်တို့ဒီ flat A နဲ့ဒီ return A နဲ့ဆက်မယ်ဆိုလဲသူကဆက်လို့မရဘူးဆိုတော့ဥစ္စာလမ်းလာမယ်တကယ်မို့ကိုကလက်ခံတယ်လက်ခံလားလက်မခံဘူးလားပေါ့နော်တချို့ဥစ္စာကျကျွန်တော်တို့flat A နဲ့ flat A နဲ့ကျွန်တော်တို့တချို့ return A တွေနဲ့ပြန်ဆက်တဲ့နေရာတွေတော့ရှိမှဖြစ်တယ်အဲ့လိုမျိုးနေရာမျိုးကျတော့ကျွန်တော်တို့အလန်းလာပြီမဲ့လဲကျွန်တော်တို့မှ modify လုပ်ပြီးတော့မှအဲ့ကောင်ဆက်မယ်ဆိုလဲဆက်လို့ရတယ်ကိုလုံးမယ်မလုပ်ဘူးပေါ့ဥမာထားအခု1 ပေါ်တယ်1 ပေါ်တာကိုကျွန်တော်ကဘာမှမဖြစ်ဘူးဗျာလက်ခံတယ်ပေါ့နော်လက်ခံတယ်ဆိုတော့ဒီကောင်ကရှိနေမှာပဲဒါပေမဲ့အဲ့ကောင်ကိုဘာမှဆွဲထားပြီးတော့မဆွဲရသေးလားဘာမှပြန်ကြည့်လို့ရမယ်ဆိုတော့ခဏတော့ view rate မှာပဲကျွန်တော်ပြန်ကြည့်မှာပေါ့နော် view rate မှာကျွန်တော်3000နေရာမှာကျွန်တော်ဆွဲထားတာ2500ဆိုတော့ဒါမှ0ပဲဖြစ်ဖြစ်ပေါ့0ပဲထားလိုက်တော့အဲ့ဆိုကျွန်တော်ဆွဲထား deadline တွေရော pipeline တွေရောပြန်ပေါ်လာပြီเนาะဒီကောင်က flow plan တော့เนาะ flow plan နဲ့ကျွန်တော် ceiling plan နဲ့ဘာကွာလဲဆိုတော့ဒီကောင် flow plan ကအပေါ်ကနေကြည့်မှာ flow plan ဆိုတော့ကျွန်တော်အပေါ်ကနေကြည့်မှာဗျာเนาะအပေါ်ကြည့်မှာ top ပြီးမှ cap plane မှာ bottom နဲ့ depth တော့ ceiling plan ကြရလို့မဟုတ် ceiling plan ကြတော့ပြောင်းမြန်ဗျာ ceiling plan ကြကျွန်တော် ceiling ဆိုရင်ကျွန်တော်ကမောကြည့်ရမှာဟုတ်တယ်လား ceiling plan ကမောကြည့်ရမှာဆိုတော့ cap plane နဲ့ bottom နဲ့ကတူမယ်နောက်တစ်ခါ view ဒီ view နဲ့ခဏတော့တခုကြတော့ bottom နဲ့ view depth ကတူတယ်အခုက ceiling plan ဖြစ်တော့ top နဲ့ view depth တူမယ်နောက်တစ်ခါ bottom cap plane bottom နဲ့ cap plane ကတူမယ်เนาะဒီအတိုင်းပဲမှတ်ပါအဲ့တိုင်းမှတ်သွားရင်ကျွန်တော်တို့ကဘယ်လိုပြောမလဲကို setting ထည့်တဲ့ခါကျအရန်လွယ်သွားတယ်ဗျflow plan မှာဆိုရင်ကျွန်တော်တို့အပေါ်ကြည့်မယ် top plane အဲ့ဒါပြီး cap plane bottom နဲ့ view depth เนาะ ceiling plan ကြတော့ပြောင်းမယ် ceiling plan မှာကြတော့ဒီ bottom နဲ့ cap plane နဲ့တူမယ် top နဲ့ view depth တူမယ်เนาะအဲ့ဒါဆိုကျွန်တော် ceiling plan တော့ပြပေးမယ် ceiling plan တော့ဆိုရင်ကျွန်တော်တို့ mechanical ceiling plan ပေါ့เนาะ ceiling plan ကနေ ceiling mechanical 1ကိုကျွန်တော်ယူထားလိုက်မယ်ဥပမာထားဒီ deadline ကိုကျွန်တော်တို့ကဒီ deadline ဆွဲထားတဲ့ဥစ္စာက3900เนาะ3900ဒီ deadline ဆွဲထားတာကျွန်တော်3200ဒီ deadline တစ်ခုပဲကျွန်တော်အရင်စမ်းမယ်เนาะဥပမာသူ့ရဲ့ view rate ကျွန်တော်တို့ပြန်စစ်ကြည့်မယ်တကယ်လို့ဥပမာ flow plan နဲ့ပါကွာလဲလို့เนาะ flow plan မှာကျတော့ top ကိုကျွန်တော်တို့အပေါ်မှာထားရတယ်ဟုတ်လား level 2 0ဒီကောင် cap plane ကကျွန်တော်တို့ level 1နဲ့ level 2ကြားမှာရှိမယ်နောက်က bottom နဲ့ view depth က level 1ရဲ့အောက်မှာရှိမှာเนาะအခုက level 1မှာပဲ level 1မှာပဲဖြစ်တယ် ceiling plan မှာဖြစ်တဲ့ကြောင့်ကျွန်တော်တို့အပေါ်မိုးကြည့်မှာပေါ်မိုးကြည့်တဲ့ကြောင့်ဒီ bottom နဲ့ view depth ကထားပါတော့ bottom နဲ့ view depth ကို view depth နဲ့ကျွန်တော်တို့ top plane နဲ့တူရမှာเนาะ view depth နဲ့ top plane တူမယ်ဆိုတော့ view depth မှာလည်း level 2 0 offset 0 top plane မှာလည်း level 2 offset 0ပဲเนาะ cap plane ကြတော့သူ့ရဲ့ bottom နဲ့cap plane နဲ့အတူတူပဲထားလိုက်မယ် bottom မှာလည်းဒါဒီမှာမတူတော့မှကျွန်တော်2500ထားမယ်ထားလိုက်2500ထားမယ်ဆိုတော့သူကဒီ bottom နဲ့ cap plane နဲ့အတူတူထားပေးတယ်နောက်တစ်ခုကျွန်တော်ရွေးလိုက်မယ်ဆိုတော့2500သူကတူချိန်ပေးမယ်အဲ့ဆိုရင်ကျွန်တော် ceiling plan မှာဆိုရင် top နဲ့ view depth နဲ့တူမယ်နောက်က cap plane နဲ့ bottom နဲ့တူမယ်အခုကျွန်တော်တို့ဆွဲထားပြီးသားကအကုန်လုံးက2500ကနေဒီ4000ကြားမှာပဲဆွဲထားတယ်เนาะအကုန်လုံးအဲ့ဒါကို ceiling plan နဲ့ကျွန်တော်တို့ကဒီဥစ္စာတစ်ခုပဲပေါ်ကျင်တယ်ဗျာ3900ပဲပေါ်ကျင်တယ်ဆိုရင်ကျွန်တော်3900 deadline တစ်ခုပဲပေါ်ကျင်တယ်ဗျာအဲ့ဒါဆိုရင်ဒီ ceiling plan ရတယ်ပေါ့နော်အောက်ကနေကြည့်မှာပေါ့အဲ့ဒါဆိုကျွန်တော်တို့ဒီ top plane မှာဆိုရင်ဘယ်လောက်ထည့်ရင်အဆင်ပြေမလဲ
0လောက်ပဲထားရင်အဆင်ပြေမလား0ပဲထားကြည့်လိုက်မယ်နော်အဲ့ဒါဆိုကပ်ပလိန်ကိုကြတော့ကျွန်တော်တို့ကအပေါ်က3900တစ်ခုပဲမြင်နေတာနော်မြင်ရင်တော့ကပ်ပလိန်ကိုကျွန်တော်တို့ကထားပါတော့ level 1နေဆိုတော့3900လောက်ပဲမြင်နေတာဆိုတော့ကျွန်တော်3500လောက်ထည့်မယ်နော်3500ထည့်မယ်နောက်တော့ view depth နဲ့ top plane ကတူတူပဲဟုတ်လားတူတူပဲဆိုတော့0ပဲထားမယ်အဲ့ဆိုရင်ကျွန်တော်တို့ဒီ3900တစ်ခုပဲမြင်တော့မှာသူက ceiling plan အောက်ကကြည့်မှာနော်အဲ့တော့ floor plan ဒီအပေါ်ကနေကြည့်မှာအဲ့နှစ်ခုလောက်ကိုကျွန်တော်တို့ရှင်းလင်းမှတ်ထားမယ်ဆိုရလောက်ပြဒီကောင်ကကျွန်တော်3900မှာဆွဲထားတယ်နောက်တစ်ခုကကျွန်တော်တို့2500ပဲဆွဲထားတယ်เนาะဒီကောင်3900ဥစ္စာမမြင်ချင်ဘူးဆိုရင်ကျွန်တော်တို့ view rate ဘယ်လိုချိန်ပြီးလို့ရမှာဒါ ceiling plan ပါเนาะ floor plan မှာမဟုတ်ဘူးเนาะ3900တစ်ခုပဲမမြင်ချင်တာကျန်တဲ့ဥစ္စာကျွန်တော်မြင်မှာเนาะအဲ့ဆိုရင်ကျွန်တော်တို့ဒီ view rate မှာ top plane ကျွန်တော်ဘယ်တော့ထားရင်အဆင်ပြေမလဲminus 400 okay ထားကြည့်တာပေါ့နော် minus 400 ကပ်ပလင်းက3600ထည့်ကြည့်မယ်ဟုတ်လားအဲ့ဒါ level 2ဒီကောင်ထားပါ top နဲ့တူတူပဲဆိုတော့ကျွန်တော် minus 400ပဲထည့်ကြည့်မှာနော်ဘာလို့ top clip plane ကလည်း except below အဲ့ဒါ cup plane ဟုတ်လား top clip plane ကဒီ cup plane ရဲ့အပေါ်မှာပဲရှိရမှာဟုတ်လားဘာလို့ဆိုဒီကောင်က cup plane ကအမတို့ထားတာက level 1ကနေမှ offset 3600ထားတာနောက်တစ်ခါ level 2ကနေမှ top plane ကို minus 400ဆိုတော့သူက3600ပဲဖြစ်နေတာလေသိရလားအဲ့ဆိုမရဘူးပေါ့နော်အဲ့ဆိုဘယ်လောက်ထားမလဲပေါ့မထား top plane ကိုကျွန်တော်ကျန်တာမြင်နေတာနော်3900တစ်ခုပဲဖြောင်းမှာနော်ကျွန်တော်minus 3800လားminus 300 okay ထားကြည့်တာပေါ့နော် minus 300 cap plane ကို3000 okay ဒါဆိုကျွန်တော်က view depth နဲ့ top plane တူတူပဲဆိုတော့ minus 300ပဲပြန်ထားမှာเนาะတော့မပြောက်သေးဗျာဒီကောင်က3900နဲ့ဆွဲထားတဲ့ကောင်ဒီကောင်က3200နဲ့ဆွဲထားတဲ့ကောင်ဟုတ်လားဘာကျွန်တော်ပြောက်ကျင်တာဒါเนาะဒါဖော်ကျင်တာမဟုတ်ဘူးเนาะကျန်တဲ့ဥစ္စာတွေကိုပဲမြင်နေတာview rate เนาะအဲ့ပြန်သွားမယ် minus 350 cấp lên rồi nó thao là tung nó cho ngà rồi nó mà biểu là đại vậy thà thì con cháu cho tụi bé rồi minus 350rồiပြန်ထားမှာအဲ့ဆိုတော့ရမလားဘာဖြစ်လို့ तू က level 2ကနေမှ minus 350ဆင်းလာတယ်လေဟုတ်လားနောက်တော့ cap plane က level 1နဲ့3600ဆိုသူ့ရဲ့ level ကတူနေပြန်ပြီတူနေမရဘူးလေကဲဟိုကြည့်ဒီကောင်က cap plane နဲ့ bottom နဲ့ကျွန်တော်တူရမယ်နော် तू ကအပေါ်အောက်ကနေအပေါ်ကြည့်မှာကို cap plane နဲ့ bottom plane နဲ့ bottom နဲ့တူရမယ် top plane နဲ့ view depth နဲ့တူမယ်အဲ့ကြားမှာရှိတဲ့ပစ္စည်းကျွန်တော်မြင်ရမှာနော်အခုကကျွန်တော်ကဒီ3900မမြင်ချင်ဘူးကြံတဲ့ဥစ္စာတွေပဲမြင်ချင်တာဗျာတော့ဒီဟို ceiling plan မှာကြောင့်ကျွန်တော်တို့စဉ်းစားရမှာဆိုနှစ်ခုပဲရှိတယ်ဟိုဒါကျွန်တော်တို့ကျန်တဲ့ဒီ floor plan မှာကြောင့်ကျွန်တော်စဉ်းစားရမှာ3ခုဗျာဥပမာဒါ top plane တစ်ခုထည့်ပေးရမယ် cap plane တစ်ခုထည့်ရမယ် bottom က depth တစ်ခုထည့်ပေးရမယ်3ခုထည့်ပေးရမယ် ceiling မှာကြောင့်အဲ့လိုမဟုတ် ceiling မှာနှစ်ခုပဲထည့်ရပြီလေ top plane နဲ့ view depth တစ်ခုတူတူထားလိုက်ပါနောက်တော့ cap plane နဲ့ bottom နဲ့တစ်ခုတူတူထားလိုက်မယ်လေဟုတ်လားနှစ်ခုနဲ့ဆိုရင် तू ကဒီမှာ ceiling plan မှာဆိုနှစ်ခုတည်းထားရင်အဆင်ပြေပြီเนาะဟုတ်တယ်လား
rồi cho nó block thằng mày cho nó thì tông nó không nào mình gì nào nó cho cú máy này à cho nó to này bộ đồng giáo mình mà nó to này bộ đồng giáo với mình mà máy này ngài à cặp lên à cặp lên là bộ đồng này thu tua mày nó là to này đủ ra tua mày ấy nó khu về sinh ra mà vậy đó là à ngài thà lại cặp lên cũng lâu thà mày cho nó luôn nó thong ngài à nó không gì nó à rồi máy này ngài à ok sang chỉ lại mà nó bây giờ aku à máy này ngài à thà rồi cho nó rồi tôi lấy về bao về phiếu à tông nó ngài về phiếu à cho nó bay tất cả xoay ra tông nó khuyên mà xoay ra cho ấy còn béo quá đó thôi nó rồi lấy vào ấy nó khu về sinh ra mà vậy cho nó ấy mà vô cho nó floor plan mà xí đẹp view rate này cho nó ceiling plan mà xí đẹp view rate mà vô về gì chứ nó floor plan mà xong cho nó upper này out gì mà ceiling plan cho nó out này upper biến gì đó tôi nói mà top line là view đâu tu ra mà nó cap line là bottom tu ra mà ceiling mà xong nó cả floor plan mà xong cho nó bottom là view đâu tu ra mà top line này thì cap line là tu thì top line là bottom ra mà xí mà ok đã rồi cho nó VV này deadline này phiếu là giá bị nó rồi view rate của trên là giá mấy nó mà biến mấy đâu vậy nó là cho nó đi biết siêu tất khu gì của nó bao phiếu này bỏ ra cho nó đi tamuri hết đàn này bỏ nó tamuri hết đàn này biến ôm ra cho nó rồi tamuri hết đàn này bao ôm mà rồi mà cho nó đi biết siêu tất khu về click lại bên này right click này thì tôi hết đàn in view rồi bỏ rồi hiện nay view element này nè ôm mà là đã một category này ôm mà là by filter này ôm mà là đã mấy by filter cho nó filter mà bảo mà creation lưu được cho thì filter thay vì sinh ra làm lưu được đó là element này category element cho nó cũng sẽ là lưu ra còn tất khu chính sự cho nó element nó gọi là category số đó tuy là đã rồi đã alo thì by alo category lưu gọi làအခုကျွန်တော်ကဒီ deadline တစ်ခုပဲ object လို့ကြောင့်ဒီ element ပဲယူလိုက်မယ်ဟုတ်လား element ယူလိုက်မယ်ဆိုဒီ deadline အောက်ပါပြီအဲ့ဒါကိုကျွန်တော်တို့ကဒီ view တစ်ခုမှာကျွန်တော်ပစ္စည်းတွေအောက်တာလားမအောက်တာလားဘာလို့ပြန်ကြည့်လို့ရဆိုတော့ဒီမှာကျွန်တော် real hidden element ပေါ့နော်အဲ့ဒါနဲ့ပြန်ကြည့်လိုက်သူအောက်တာတဲ့ကောင်က highlight ပုံနေလိမ့်မယ်အဲ့ဒါမှပြန်ဖော်ခြင်းလဲဆိုရင်အဲ့ကောင် click လိုက် click ပြီး right click ပြန်နှိပ်မယ် and hidden in view element နော်အဲ့ဆိုရင်ဒီ deadline ပြန်ပေါ်ပြီအဲ့ဆိုအခုကျွန်တော်တို့ deadline တွေပဲဖြစ် pipeline တွေပဲဖြစ် on off လုပ်မယ်ဆိုရင်ပထမဆုံး VV မှာတစ်ခုအောက်လို့ရတယ်နောက်တစ်ခါ view rate နဲ့တစ်ခုအောက်လို့ရတယ်နောက်တစ်ခါဒီကျွန်တော် temporary hidden နဲ့တစ်ခုအောက်လို့ရတယ်เนาะအဲ့သုံးခုအောက်လို့ရတယ်ဒီ filter ကြတော့ filter က VV မှာပဲရှိတာဗျ VV ကအခုကျွန်တော်တို့အောက်တာ category နဲ့အောက်တာ category ဆိုတာခဏတော့ကျွန်တော် hidden လုပ်တဲ့နေရာမှာလေသူရွေးခိုင်းတယ်ဟုတ်လား element နဲ့အောက်မှာလားဒါမှမဟုတ် category နဲ့အောက်မှာလားဆိုမေးတာအဲ့ category ဆိုတာဒီ category ကိုပဲမေးတာပဲเนาะအဲ့မှာရှိတဲ့ category ကိုအောက်လို့ရတဲ့အပြင်ကိုကျွန်တော်ဘာအောက်လို့ရဆိုတော့ filter ခဏတော့သုံးခုရွေးတယ်ဟုတ်လား element ရဲ့ category ရဲ့ filter ရဲ့ filter မှာကျွန်တော်တို့ creation ဘာမှမလုပ်တာဘူးအားရောက်ကျွန်တော်တို့ကဒီ filter ကိုရွေးစရာမလိုဘူးပေါ့နော်ဒီ filter ကို off တဲ့နေရာတော့နောက်မှကျွန်တော်ဒီဘယ်လိုပြောမလဲကျွန်တော်တို့မှ deadline တို့ pipeline တို့ဆွဲပြီးတော့မှ filter နဲ့ဘယ်လိုအောက်မှာကျွန်တော်ပြပေးမယ်နော်လောလောဆယ်အခုကျွန်တော်မှတ်ထားဖို့က VV မှာဆိုရင် category နဲ့သူ့ရဲ့ category ရဲ့အရာလိုက်ကို off လို့ရတယ်နောက်က view rate မှာ off လို့ရမယ်နောက်ကကျွန်တော်ဒီ temporary hidden နဲ့ off လို့ရမယ်နော်ဒီသုံးခုပဲရင်မှတ်ထားလို့ဒါကျွန်တော်ပစ္စည်းတစ်ခုစီကိုအဲ့လို off လို့ရတဲ့နည်းကိုပြောတာနော်ဒါဆိုဒီကျွန်တော်တို့ plan view flow plan တို့ဒါမှမဟုတ် ceiling plan တို့မှာရှိတဲ့ဒီ property ကတော့ဒီလောက်ပဲဗျသူ့မှာဒီထူးခြားတာဆိုလို့ view rate တစ်ခုပဲရှိတယ်နော်အပြီးကျွန်တော်တို့ project browser ကိုသွားမှာ project browser မှာဥပမာထားပါကျွန်တော်အခုဒီကောင်တွေကိုကျွန်တော်တို့က discipline နဲ့ပေးထားလို့ဒါ discipline ကအပေါ်ကနောက်တစ်ခါဒီ level တို့ဘာလို့အောက်ကဟုတ်လားတကယ်မို့ဒီ discipline နဲ့ကိုကမလိုချင်ဘူးကျန်တဲ့ဟိုက type တို့ပေါင်းလဲယူမယ်ဆိုရင်ဘယ်သွားမယ် view သွားမယ်ဒါကျွန်တော်ဟိုပတ်တော့ပြောထားပြီလားနော် view သွားမယ် view လာမှာ user interface အဲ့အနေမှာဒီ browser organization နော်အဲ့အနေမှာကျွန်တော်တို့ကချိန်လို့ရတယ်အခုကျွန်တော်ယူထားပြီးသား project browser က discipline နဲ့ယူထားလို့လား discipline ကအပေါ်ကနေအပေါ်မှာရှိပြီးတော့ကျန်တဲ့ဥစ္စာတွေအောက်မှာရှိတယ်တကယ်မို့ discipline ကိုကျွန်တော်တို့ကမမြင်ချင်ဘူးဗျာကျွန်တော် type လို့ discipline
တိုက်မှာ discipline လာမှာဆိုရင်ဒီကောင်ချက်လိုက်ရုံပဲချက်ပြီးတော့ apply okay အဲ့လိုဘယ်လိုဖြစ်သွားဆိုတော့တိုက်တယ်ဥမာ flow plan တို့ဘာတို့ကအပေါ်ကဖြစ်သွားပြီ discipline က element တို့ mechanical တို့ကအောက်ဖြစ်မှာနော်ဒီကောင်ကကျွန်တော်တို့လိုချင်တဲ့ပုံမူဒီ creation လုပ်လို့ရတယ်ကျွန်တော်ပုံမှန်ထားတာကတော့ဥမာ project browser organization မှာကျွန်တော် discipline ပဲပုံမှန်ထားလေးရှိတယ်ဘာဖြစ်လို့လဲ discipline ကြတော့ကျွန်တော်ဥမာထားဟို aircon ဆွဲမယ်ဆိုလဲ mechanical သွား discipline mechanical ဥမာထားတော့ဒီ set discipline ကHVAC ပေါ့နော်အဲ့ကိုသွားဒါမှမဟုတ် electrical ဆွဲမယ်ဆိုလဲဒီ discipline electrical ကိုတန်းသွားအဲ့လိုမျိုးတန်းသွားလို့ရတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီ project browser မှာဆိုရင်အဲ့ဒီကျွန်တော်ရွေးထားပြီးသားသူ့ရဲ့ဒီ setting ကဒီ discipline ကိုပဲ check လုပ်ပြီးတော့မှဒီ setting ပဲချိန်လာတာနော်ကျန်တဲ့ကိုလိုချင်တဲ့ဥစ္စာကိုလည်းချိန်လို့ရတယ်နော်ဒါဆိုဒီအပေါ်ကကျွန်တော် discipline အကြောင်းပေါ့နော်အဲ့ဒါပြီး legend ကြတော့ဘာလဲဆိုတော့ဥမာ legend ဆိုတာကျွန်တော်တို့ဘယ်လိုပြောမလဲဒီ drawing device ဆွဲရဆိုကိုယ့်ရဲ့ survey ပုံမူတည်တော့ဗျာဥမာ half တွေနဲ့ထားမယ်ဒါမှမဟုတ် color ချိန်ထားမယ်ဆိုဒီ color ကကျွန်တော်တို့ဘယ် pipeline ဒီ color ဘယ် pipeline ဟုတ်တယ်လား depth ဆိုလဲဥမာ flat air ကိုကျွန်တော်တို့အစိမ်းထားမယ်ဒီဟို return ကိုအနီထားမယ်အဲ့လိုမျိုးပေါ့နော် color တွေအမျိုးမျိုးနဲ့ထည့်ပြီးတော့ဒီ legend ကိုထည့်လို့ရ legend ကိုထည့်မယ်ဆိုရင်ကျွန်တော်တို့ကဒီ AutoCAD မှာ creation လုပ်ပြီးတော့မှ legend ကိုထည့်လဲရတာနော်အခုလောဆယ်ကျွန်တော်ဒီ legend တို့ဘာလို့မလုပ်ပြတယ်ကျွန်တော်တို့တကယ်ဟို deadline တို့ဘာဆွဲတော့မှကျွန်တော်ဒီကောင်ကိုလုပ်ပြတာပို့အဆင်ပြေမယ်အမားတို့လည်းပို့ပြီးတော့မြင်တာပေါ့နော်အခုကျွန်တော်ဆွဲပြမယ်ဆိုလဲတိတ်ဟိုပြောရနေခက်တာပေါ့နော် schedule and quality ဆိုလဲအဲ့ကောင်ကျတော့ level 3လောက်မှာတင်လိုက်မယ်ဗျဆရာတွေကဒီ schedule and quality ကျတော့ဘာကိုပြောလဲဆိုတော့ဥမာထောင်းကျွန်တော် project တစ်ခုလုံးမှာဆွဲထားပြီးတာ deadline တွေ pipeline တွေ mechanical equipment တွေပေါ့နော်ဥမာဒါ deadline ဆိုလဲ length ဘယ်လောက်လဲဒါမှမဟုတ် airboard ဆိုလဲ90 airboard ဘယ်နှခု45 airboard ဘယ်နှခုပေါ့နော်30 airboard ဘယ်နှခုအဲ့လိုမျိုးအကုန်ထွက်လို့အကုန်တွက်ပေးတယ်ဗျာသူကနောက်ကဘယ်လောက်ထိတွက်လို့ရဆိုတော့သူ့ရဲ့ဒီဟိုဘယ်လိုမျိုးမလဲ efficiency တို့နောက်တော့ cooling load တို့ deadline တွက်ဆို cooling load တို့အားစဒီကျွန်တော် schedule and quality ကအဲ့လိုမျိုးပေါ့နော်ဒီ Revit မှာအကုန်တွက်လို့ရတယ်ဗျနောက်တစ်ခါရှိကြတော့ကျွန်တော်တို့ AutoCAD မှာလို့ပဲ AutoCAD မှာဆိုကျွန်တော်တို့ဘယ်လိုပြောမလဲ title block ထည့်တဲ့ပုံစံပေါ့နော် title block ထည့်တဲ့ဥစ္စာကိုကျွန်တော်တို့ဒီ Revit မှာကျွန်တော်ရှိလို့ခေါ်တာဥပမာဒါအခုကျွန်တော်ထည့်ထားပြီးတာတစ်ခုကဒါamnet A0 A101 ပေါ့နော်ထားပါတော့ဒီကောင်ကိုကျွန်တော်ထည့်ထားပြီလားတကယ်အတစ်ထည့်ခြင်းတယ်ဆိုရင်ဥမာဒီရှိမှာပဲနော်ရှိမှာ right click နှိပ်လိုက်နှိပ်ပြီး new sheet ဆိုတာပေါ်လိုက်ပြီ new sheet ကို click လိုက်နေသူကဥမာအခုကျွန်တော် select title block ဆိုတာဥမာသူ့မှာရှိတာ none ရယ် A1 matrix ရယ်နှစ်ခုပဲရှိတာအဲ့ဒါကိုကျွန်တော်ကလုတ်ပြန်လုတ်ခြင်းတယ်ဆိုရင်ဥမာလုတ်နှိပ်လိုက်ရုံပဲနော်နှိပ်လိုက်ရင်ကျွန်တော် title block ကိုဥမာကျွန်တော်လုတ်တာပြ title block တစ်ခုကျွန်တော်ထည့်ပြမယ်နော်ဟုတ်လားထည့်ပြဆိုအခုသူရှိတာပြ choice လေးတော့နှစ်ခုပဲရှိတယ်အခုထပ်ပြီးတော့လုတ်ခြင်းတယ်ဆိုရင်လုတ်ကိုနှိပ်လိုက်ရုံပဲနော်လုတ်မယ်အဲ့ဆိုရင်ကျွန်တော်တိန်းတာ desktop ဗျာ desktop မှာ Revit file မှာ title block ပေါ့နော်ဒီ title block တခု A3 title block တခုကျွန်တော်မှရွေးလိုက်မယ်အဲ့ဒါပြီးမှသူ့ရဲ့ title block ကဒီကောင်က title block ဆိုတာဘာအမျိုးအစားလဲဆိုတော့ file type မှာကျွန်တော်က၄ခုရှိတာလားတော့ RBD ရှိမယ် RTE ရှိမယ် RFA ရှိမယ် RFT ရှိမယ်ဒီကောင်ကကျွန်တော်တို့က Revit မှာအားလုံးကသူက family creation လုပ်တာပြီးတာဥစ္စာပဲအကုန်လုံးကယူသုံးတဲ့အတွက်ကြောင့်ဒီရဲ့သူ့ရဲ့ title block ကလည်းဘာအမျိုးအစားလဲဆိုတော့ RFA အမျိုးအစားပဲเนาะ family creation လုပ်ရပဲ family မျိုးစားဗျာเนาะအဲ့ဒါဆိုကျွန်တော်ရွေးပြီးတယ်နော် open ပေါ့နော် open ဆိုတာဒီမှာ A3 title block ဆိုပေါ်လာပြီအဲ့ဒါကိုကျွန်တော်တို့က select လုပ်ပြီးတယ်နော် okay ပေါ့နော် okay လုပ်တယ်နဲ့ဒီမှာ title block ဝင်လာပြီမှတ်ထားတော့ဒီကောင်ကပထမ A1 ဥစ္စာပေါ့နော်ဒါ A1 ဥစ္စာအခုကျွန်တော်ထည့်လိုက်တာ A102 ဘာဖြစ်လို့သူက title block ထည့်တာလည်းအများအမှားထား title block တစ်ခုစီသူက name ကသူ့အတူ auto ပေးသွားတာ easy 101 102ပေါ့နော်အဲ့လိုမျိုးလေးပေးသွားတာအဲ့ဒါမှကျွန်တော်က name တွေပြန် change နေရတယ်ဗျဥမာဒါဒီကောင် click လိုက် click ပြီးတော့ rename ပေါ့နော် rename ဆိုဥမာဒါဒီကောင်ကို A1 ပဲထားပါတော့ A1 ပေါ့နော် A1 title block okay ဒီကောင်ဆိုလဲအဲ့လိုပဲrename ပေါ့နော် rename ကျွန်တော်က A3 ဆိုတော့ဒီကောင်ကို A3 ပေါ့ဟုတ်လား A3 မှာသူ့ရဲ့ name ရပါလဲဥမာထားတော့ flow plan လားပေါ့အဲ့ဆို F flow plan ပေါ့နော်အဲ့ဆိုရင် A3 flow plan နော်ဒီကောင်ကကျွန်တော်ရှိကိုကျွန်တော်တို့ title block ထည့်တဲ့ဥစ္စာနော်နောက်ပြီးတော့ family ကြတော့ဗာလဲဆိုတော့ကျွန်တော်တို့ဒီ project တစ်ခုတည်းမှာထည့်ထားတဲ့ family လုပ်ရတဲ့ family ပေါ့နော်ဘယ်နှခုထည့်ထားလဲဆိုတော့ဒီ family မှာပြန်ချက်လို့ရတယ်ဥမာအခုကျွန်တော် system တွေကနေတွားကြည့်မယ်ချက်ကြည့်မယ်နော်ဒီ family နဲ့ဒီ system နဲ့ကြိုက်လားမကြိုက်လားပြန်ချက်ကြည့်မယ်ဥမာ system မှာဆိုရင်နော်ဒီ system မှာဆိုရင်ကျွန်တော်တို့က mechanical equipment ကိုစစ်ကြည့်မယ်ဗျာ
mechanical equipment ကိုရွေးထားလိုက်မယ်နော်mechanical equipment ပေါ့mechanical equipment ဘာတွေရှိလဲဆိုတော့သူကဒီမှာ air handy unit ရှိမယ်နောက်တစ်ခါ M boiler ရှိမယ် M inline pan ရှိမယ်နောက်တစ်ခါဒီ radiator ရှိမယ်နော်အဲ့ဥစ္စာရှိတဲ့ဥစ္စာနဲ့ဒီကျွန်တော်တို့ family နဲ့ family မှာဒီကောင်က mechanical equipment နော် mechanical equipment ဆိုတော့ mechanical equipment မှာကျွန်တော်သွားလိုက်အဲ့မှာသူ့ကြည့်လိုက်ဒီမှာပေါ်တဲ့ဥစ္စာနဲ့ကျွန်တော် mechanical equipment view တော့ပေါ်တဲ့ဥစ္စာနဲ့တူတူပဲကျွန်တော်ထည့်ထားပြီးသား family တွေဥပမာဒါကိုမှဒါ boiler ထည့်ထားတယ်ဗျာ boiler ရှိမရှိပေါ့နော် boiler က mechanical equipment ဖြစ်တဲ့ကြောင့်ဒီ boiler ကိုကျွန်တော်ကလုတ်ရပဲလုတ်တာပြီးသားဟုတ်လားမဟုတ်လားဆိုတော့ကျွန်တော်ဒီ system မှာပြန်ချက်လို့ရတယ်အဲ့ဆို system မှာပြန်ချက်ကြည့်မယ်ဆိုရင်ဒီမှာ M boiler ဆိုအားဒါကျွန်တော် boiler ကိုလုတ်ရပဲလုတ်တာပေါ့ဒီကနေ့နောက်တစ်ခုကျွန်တော်တို့ကလုတ်ရပဲပြန်လုတ်မယ်ဆိုလဲဒီမှာသူကပေါ်လာမှာပဲနော် mechanical equipment ဆို mechanical equipment နဲ့ပဲပေါ်တာဒီဘယ်လိုပြောမလဲဒီ system ကဘယ်ပုံမူတည်လဲဆိုတော့ကျွန်တော်တို့ family ကို creation လုပ်တဲ့အခါမှာမူတည်တာဥပမာထား family creation လုပ်မယ်ဆိုရင်ကျွန်တော်ပြမယ်နော် family creation လုပ်တာကိုလုပ်တဲ့ပုံမူတည်ပြီးတော့သူ့ရဲ့ဒီ mechanical equipment ဖြစ်ဖြစ် lighting feature ဖြစ်ဖြစ် pipe fitting ဖြစ်ဖြစ်အကုန်လုံးဟာဒီသူ့ရဲ့ category ကကွဲသွားတာနော်ဥပမာထားကျွန်တော်အရင် family တိုက်ကိုအရင်ပြမယ်ကျွန်တော်ဥပမာထားပေါ့ open ပေါ့နော် new ပေါ့ family ကျွန်တော် creation လုပ်မှာဟာလား family creation လုပ်မယ်ဆိုရင်ဒီအခုကျွန်တော်မြင်နာပြီးတာ ribbon နဲ့ဒီ family ရဲ့ ribbon နဲ့နည်းနည်းကွာတယ်ဗျအခုကဒီကျွန်တော် project ဆွဲမယ်ဆိုတဲ့အတွက်ကြောင့်ဒီ project ယူရတယ် project template ယူရတဲ့ကြောင့်ဒီ ribbon ပေါ်တာတကယ်မို့ကျွန်တော်တို့က family အနေနဲ့ဒါ family ကို creation လုပ်မယ်ဒါမှမဟုတ် family ဖွင့်မယ်ဆိုရင်သူ့ရဲ့ ribbon တွေကfamily creation ribbon ဖြစ်သွားမှာဥပမာ family ကျွန်တော်ရွေးမှာနော် family ရွေးမှာ family မှာကျွန်တော် family တိစောက်တော့မယ်ဆိုရင်နှစ်ခုပဲကျွန်တော်ရွေးမှာပြောတာနော်ပထမတစ်ခုကstand alone family ကဘာလဲဆိုတော့ matrix generate နော် matrix generate model နော်နောက်တစ်ခုကကျွန်တော် face base နှစ်ခုပဲရွေးမယ်နော်အဲ့နှစ်ခုနဲ့ကိုကျွန်တော်တို့က family creation လုပ်လို့လွယ်ပါတယ်ဥပမာ matrix generate model ကိုကျွန်တော်ရွေးလိုက်မယ်ဒီကောင်က stand alone ပေါ့နော် stand alone family ပေါ့ open နဲ့ဘာကွာဝိုင်းလဲဆိုတော့ကြည့်လိုက်ခဏတော့ကျွန်တော်တို့ဒီမြင်ထားတဲ့ project နဲ့ကျွန်တော်အခုဒီ low web family မှာပေါ်တဲ့ project နဲ့မတူတော့အခုဒီ project မှာကျတော့ကျွန်တော်မြင်ထားပြီးသားဥစ္စာက ribbon ကဟောထားတော့ archi ရှိမယ် switcher ရှိမယ် system ရှိမယ် insert တွေရှိမယ်เนาะခဏတော့ကျွန်တော်တို့ဒီ family ကြတော့ family ကြသူ့မှာပေါ်မှာ create ရှိမယ် insert ရှိမယ် annotation ရှိမယ် view တွေရှိမယ်เนาะအဲ့ create မှာဘာလဲဆိုတော့ကျွန်တော်ဒီ family တိဆောက်တာကြတော့ကျွန်တော် level 3မှာတင်ပါเนาะဒါပေမဲ့ဒီကျွန်တော်တို့ဒီ ribbon ကိုမြင်မှုအောင်ဆိုကျွန်တော်ပြပေးမှာဥပမာဒီ family creation စလုပ်မှာဆိုရင်ဥပမာဒါသူ့မှာ plane တွေပုံမယ်ဗျာဒီ plane နှစ်ခုတူပြလာမယ်ဒါမှမဟုတ်လေ elevation အနေနဲ့ဆိုရင်ဥပမာ level 1ပေါ့နော် level 1ကနေမှအပေါ်ကိုကျွန်တော် level ကကိုယ့်ကိုကြတော့ကြိုက်တော့ပေါ့နော်ပြန်ပြီးတော့ plane တွေထပ်ထည့်သွားလို့ရတယ်ကျွန်တော်ပြချင်တာဘာလို့လဲဆိုတော့ဥပမာထားကျွန်တော် create တစ်ခုစလုပ်မယ်ဆိုရင်ခဏတော့ကျွန်တော် system မှာ mechanical equipment လားဘာလားဆိုတော့ဘာမှကြည့်လို့ရဆိုတော့ဒီ pro family category parametric ပေါ့နော်အဲ့မှာကြည့်လို့ရတယ်ဥပမာထားကျွန်တော်ဒီကောက်ကိုဘာမှမရွေးရသေး generate model ပဲထားတဲ့ကြောင့်သူက generate model ပဲပေါ်လိမ့်မယ်အဲ့ generate model ကို create လုပ်ပြီးကျွန်တော်စိတ်လိုက်ရထားလိုက်တကယ်မို့ကျွန်တော်ဟို project ကိုသွားတဲ့ခါကျရင်ဒီ generate model ကိုကျွန်တော်ခေါ်ထည့်လို့မရဘူးဘာဖြစ်လဲ mechanical equipment မှာလည်းသူကမပေါ်ဘူးဟုတ်လား electrical feature တွေမှာလည်းမပေါ်ဘူးဥပမာ pipe fitting လို့ဆိုလည်းမပေါ်ဘူးအဲ့ဒါဆိုကျွန်တော်တို့ creation လုပ်တဲ့ကောင်က creation လုပ်တော့ဥပမာဒါ air terminal နဲ့ creation လုပ်မှာလားဒါမှမဟုတ် cable train 50လားဒီမှာရှိတဲ့ category လောက်ပဲကျွန်တော်တို့ကရွေးလို့ရမှာဒီထက်ပိုပြီးတော့ကျွန်တော်ရွေးလို့မရဘူးဒီကောင်ကိုကျွန်တော်တို့ဥပမာထား mechanical equipment အနေနဲ့ creation လုပ်မယ်ဆို mechanical equipment ကိုရွေးပြီး okay ဆိုရင်ဒီကောင် mechanical equipment အနေနဲ့ family creation လုပ်တာပြီလားအဲ့လောက်တာပြီးသားဥစ္စာမှာကျွန်တော် project ထဲထည့်မယ်ဆိုရင် mechanical equipment မှာပဲသူကတမြင်မယ်ဥပမာထားကျွန်တော်ဒီကောင်ကိုဗျာmechanical equipment ထားလိုက်မယ်နော် okay ကျွန်တော်ဘာမှတော့မဆွဲဘူးနော်ဥပမာထားအတုံးလေးတစ်လုံးပဲဆွဲမယ်ဗျာသူ့မှာ creation မှာဘာရှိမလဲဆိုတော့ extrusion ရှိမယ်ဒီကောင်က AutoCAD နဲ့အတူတူပဲဗျာ extrusion extrusion ရှိမယ် blend ရှိမယ် swap ရှိမယ် swap blend တွေရှိမယ်ပေါ့နော် review တွေရှိမယ်ဥပမာထား extrusion တစ်ခုပဲကျွန်တော်စဆွဲပေးမယ်မြင့်ကိုထားပါကျွန်တော်မှ2000လောက်ယူထားလိုက်မယ်ဗျာ
Okay, the family who don't decide on no. Family much no batara as well, two mechanical equipment no. Okay, need that as well. The general project at him. The must swear I also let the current project at you. My low in project or see that you better no. Low in project need like that. The project is your life. General who swear out on mechanical equipment you are a mechanical equipment tamper no. The game what you know mechanical equipment you are. Sister Mama Adam Nigeria Tala. Adam Nigeria to myဒီကျွန်တော်ခဏတော့ထည့်လိုက်တဲ့ပစ္စည်းကဒီမှာမပေါ်ဘူး။ဘာဖြစ်လဲကျွန်တော်ခဏတော့ family လုပ်လဲကွာ mechanical equipment ကိုလုပ်တာအတွက်ကြောင့် mechanical equipment ကိုကျွန်တော်တက်ဆွဲမှတာပေါ့မှာနော်။အဲဒါဆို mechanical equipment ယူမယ်။ယူတော့မှကျွန်တော်ခဏတော့ဒီမှာ family လုပ်တာတော့ကောင်ပေါ်လိုက်မယ်နော်။ဒီကောင် stand alone ဖြစ်တဲ့ကြောင့်ဘာမှချက်ချရတာ။ဒီကမို့သူက face to ပါလို့ဆိုရင်ဒီလိုမျိုး wall တွေမှာကျွန်တော်ကတ်မှာသူကလက်ပေါ်မှာ။ဒီကောင် stand alone ဆိုတော့အမှ stand alone ဘယ်နေရာဖြစ်ပြချလိုက်တာ။နော်အဲ့ဆိုရင်ဒီမှာဒီ stand လုံးဆိုတော့အမှထား level တစ်ခုနဲ့ဗျာသူ့ click ကြည့်လိုက်ရင်တီးတော့အမှ offset က0မှာပဲရှိနေမှာဟုတ်လား0မှာရှိမယ်ဆိုအမှထားကျွန်တော်တို့ setting section မှာကြည့်မယ်ဆိုရင်သူ့ရဲ့ဒီကျွန်တော်တို့ထည့်ထားပြီးတော့ mechanical equipment ကဒီ level 1ကနေမှ offset 0မှာရှိမယ်နော်ခဏတော့ကျွန်တော်ပြချင်တာဘာလဲဆိုတော့ဒီပစ္စည်းတစ်ခုကကျွန်တော်နာမည်လည်းမပေးထားဘူးဗျာ family 1လို့ပဲထားတာနော်အဲ့ဆိုရင်ကျွန်တော် system မှာတက်ကြည့်ကြည့်မယ် system မှာ mechanical equipment my family 1ဆိုပေါ်လာလိုက်ပြီเนาะကျွန်တော်ဒီဘယ်လိုပြောမလဲကိုထည့်ထားပြီးတော့ low level family အကုန်လုံးอ่ะဒီ system ထဲမှာပြန်ပြီးတော့ check လုပ်လို့ရတာတကယ်မို့ကိုထည့်ထားတဲ့ပစ္စည်းတွေကကိုတာထည့်လိုက်တယ်တစ်ခါကျရင်ဘာဖြစ်လဲဆိုတော့ကိုထည့်လိုက်တဲ့ပစ္စည်းကကိုဒီ project တွေမရောက်လာဆိုတော့ခဏတော့လို့ပေါ့ဗျာ general model လို့ယူထားတာလို့ဘာလို့ပေါ့เนาะအဲ့ပုံမူတည်ပြီးတော့ဒီထဲကိုမရောက်လာတော့ကြောက်ကိုတော့ထည့်တာပါမရောက်လာဘူးအဲ့ရောက်လာမရောက်လာဆိုတော့ကိုဒီမှာကိုရဲ့ဒီတက်ဆိုင်တဲ့ဟိုသူ့ရဲ့ category ပုံမူတည်ပြီးတော့ပေါ့เนาะကိုပစ္စည်းရောက်တယ်မရောက်ဆိုတော့ပြန်ချက်ကြည့်လို့ရတယ်နော်ဒါတော့ family ပေါ့ family ပြီးတော့ group ပေါ့နော် group ကျွန်တော်group ပေါ့နော် group ကြတော့ဘာလဲဆိုတော့ကျွန်တော် AutoCAD မှာဆိုရင်မှထားပြီးတော့ကျွန်တော်တို့ block လုပ်လိုက်တာလေသိရလားပစ္စည်းတစ်ခုနဲ့တစ်ခုကျွန်တော်တို့ block တစ်ခုလုပ်လိုက်ရင်အဲ့ဒီ block လုပ်တာပြီးတာဥစ္စာကကျွန်တော်ဟိုဘယ်တော့ဗျာသူတို့နှစ်ခုကအတူတကွပဲဟုတ်လား select တစ်ခါပဲမှတ်ရမှာဒီမှာဆိုလဲအဲ့လိုပဲဗျာဒီ group လုပ်တာဆိုတော့အခုလောလောဆယ်ကျွန်တော်ကြည့်မယ်ဆို group လောက်ထားတဲ့မှာ detail နဲ့ model ရှိမှာဒါပေမဲ့ဒီမှာ plus sign တွေမပေါ်တော့ကြောင့် group လောက်တာတစ်ခုမှမရှိဘူးเนาะအခုကျွန်တော် group တစ်ခုလုပ်ကြည့်မယ်ဗျာဒီကောင်တစ်ခုရေးလိုက်မယ်ဒီထဲမှာပဲကျွန်တော်က link လုပ်ထားတယ်ဒီကောင်တစ်ခုရေးလိုက်မယ်ဒီကောင်ရေးထားလိုက်မှာပေါ့နော်ဒီကောင်ကျွန်တော် group လုပ်မယ်ဆိုရင်ဒီအပေါ်မှာသူ့ရဲ့ဒီ modify မှာပေါ့နော် modify ရဲ့ဒီမှာကျွန်တော်ဒီ star sign လေးနဲ့ပေါ့နော်အဲ့မှာ create group ဆိုတော့ပေါ်လိုက်အဲ့ create group ကိုနှိပ်လိုက်ရင်လည်းကျွန်တော်တို့ group နာမည်ပေးရမလားအခု group နာမည်ကျွန်တော်ထားပါ dat ပေါ့နော်dat လို့ထားလိုက်မယ်ဒါဆိုရင်ကျွန်တော်ကျန်တဲ့ဥစ္စာတွေ click လိုက်ရင်သူကဒီ category ကဟို dat ဆိုလဲ dat တစ်ခုတည်းပဲဖြစ်နေတာဒီကောင်ကျွန်တော်တို့ click လိုက်ခိုင်းရင်သူက group ဖွဲ့ထားပြီးသား sign လေးပေါ်လိုက်မယ်နော်အဲ့ group ဖွဲ့ထားပြီးသားမှထားပါကို project တစ်ခုမှာကိုက group ဘယ်နှခုဖွဲ့ထားလဲဆိုတာကိုဒီမှာပြန်ကြည့်လို့ရအောင်နော် group ထဲမှာ model မှာဆို plus sign ပေါ်လာပြီအဲ့ဆိုရင်ကျွန်တော် dat အနေနဲ့ဒီထဲမှာဒီ project ထဲမှာ dat အနေနဲ့ဆိုရင်ကျွန်တော် group 2ဖွဲ့ထားပြီးသားเนาะအဲ့ဒါကိုပြန်ကြည့်လို့ရတယ်ဒါ group ဖွဲ့တာပေါ့တကယ်မို့ကိုက group ဖွဲ့ခြင်းကိုပြန်ပြီးတော့ဖြတ်ခြင်းတယ်ဆိုတော့လွယ်လေးပဲအဲ့ဒါကို click လိုက်ရင် ungroup ဆိုတာရှိတယ်ဗျမ ungroup ဆိုတာရှိတယ်เนาะမ edit လုပ်လို့လည်းရတယ် ungroup ဆိုတာ ungroup နှိပ်လိုက်တယ်နဲ့ဒီကောင်ကကျွန်တော် group mode တော့ပဲတစ်ခုစီပြန်ဖြစ်သွားပြီเนาะဒါဆိုရင်ဒီ project browser မှာဆိုရင်ကျွန်တော်တို့အခုပြောထားတဲ့အတိုင်းဆိုရင်ကျွန်တော်တို့ဘယ်လိုပြောမလဲဒီ discipline တွေလည်းပြောထားပြီးသွားပြီနောက်တော့ legend လည်းပြောထားတယ်နောက်တော့ schedule တို့ပါတော့နောက်မှတင်ပါပေါ့နော်ဒီရှိဘယ်လိုထည့်မလဲ create လုပ်တာဒီရှိမှာ title block create လုပ်တာကြတော့မိတယ်ဆိုတော့ကျွန်တော်ပြပါပေးမယ်ဒါပေမဲ့ဒီရှိ create လုပ်တယ်ဆိုတော့လည်း family ပဲဆိုတော့ဒီနောက်ဆုံးအကိုတို့ဘယ်လိုပြောမလဲ level 2 level 1မှာမတင်ဘူးဆိုတော့မှ level 3ရောက်ရင်တော့ပြန်တင်ပါပဲဒီကောင်းနော်မိတယ်ဆိုတော့ကျွန်တော်ဟိုဘယ်လိုပြောမလဲဟို create လုပ်တဲ့ဥစ္စာလေးကျွန်တော်နည်းနည်းဟိုအကြမ်းပြင်းပေါ့နော်ပြန်ပြောပါပေးမယ်ဒါဆိုဒီကောင်းမှာဆို group ဖြစ်သွားပြီ rapid link ပေါ့နော် rapid link ကြတော့ဘာဆိုအခုကျွန်တော်ထည့်ထားတဲ့ကျွန်တော်ဒီဥစ္စာစဆိုရင်တော့ကိုလိုသတိထားမိမှာပါစဆွဲကလေးကျွန်တော် simple
template ပဲကျွန်တော်ရွေးထားတယ်ရွေးပြီးတော့ဒီဆွဲထားပြီးသားဥစ္စာအကုန်လုံးကကျွန်တော်ပဲဟိုမှာထား wall ဆိုလဲ wall ဆွဲလိုက်တယ် desk ဆိုလဲ desk ဆွဲတယ် pipe ဆိုလဲ pipe ဆွဲလိုက်တယ်အဲ့ဆိုတော့သူ့မှာ rapid link မှာဘာမှမပေါ်ဘူးเนาะတကယ်မို့လားကျွန်တော်တို့က rapid link ထည့်ထားပြီးသား project တစ်ခုပေါ့เนาะအဲ့ဒါကိုကျွန်တော်တို့ကခေါ်ပြီးထည့်မယ်ဆိုအဲ့ rapid link မှာသူကဘယ် project တွေထည့်ဥပမာ AutoCAD ထည့်တာဆိုရင်အော်ဒီ rapid link ဖြစ်တဲ့ကြောင့်ဟိုထား archi ထည့်တာဆိုရင် archi နာမည်ပါလဲပေါ့เนาะသူရဲ့ဒီ project name ပေါ့အဲ့မှာပေါ်လိမ့်မယ်ခဏတော့ဟိုခုနေ့ကအကိုစမ်းတဲ့ဆိုတော့ဥစ္စာလေကျွန်တော်တို့ဗာလဲ mechanical deadline တွေပဲမြင်တယ်နောက်တော့ archi မမြင်ဘူးဆိုတာအခုအဲ့ rapid link ကိုမှကျွန်တော်ရှင်းတဲ့တခါလေးရှင်းပေးမလားအင်းနေတော့အခုကျွန်တော်ပေးလိုက်တော့ဘယ်ကျွန်တော်ပေးလိုက်ဘယ် file လဲမသိနော် inside file တယ်ဟုတ်လား inside one နော်အဲ့ဒါဆိုအဲ့အကောင်ပဲကျွန်တော်ဖွင့်လိုက်မယ်ဟုတ်တယ်နော်အဲ့ဆိုဒီကောင်ကဘာဖြစ်လို့မပေါ်တာလဲဆိုတော့သူ့ရဲ့ rapid link ကိုကျွန်တော်တို့ကပြန်ပြီးတော့ reload တက်ပြန်မလုပ်တာတော့ကြောင့်ဒီကောင်က deadline ပဲပေါ်မှာကျန်တဲ့ဥစ္စာမပေါ်ဘူးအဲ့ဒါဘာမှကြည့်လို့ရဆိုတော့ link rapid link မှာကြည့်လို့ခဏကကျွန်တော်ရှင်းဖို့ဒီအောက်က rapid link တစ်ခုပဲကြာတယ်နော်အဲ့ rapid link မှာကြည့်လိုက်သူကဒီကြက်ချီကလပ်လေးပေါ်နေတာကြက်ချီကလပ်ပေါ်တယ်ဘာပေါ်လဲဆိုတော့အမှ MEB elementary school architecture view ပေါ့နော်အဲ့ဒီဥစ္စာတစ်ခုကိုကျွန်တော်တို့ကသူ့ click ကြည့်လိုက်မှာပေါ့နော် click ကြည့်လိုက်click ရဲ့ type property မှာကြည့်မယ်ဆိုရင်ဒီကောင် type property မှာဥပမာထားတော့reload လုပ်လို့ရတယ်ပေါ့နော် reload လုပ်မယ်ဆိုလဲသူ့ကြည့်လိုက်ကျွန်တော်ဗမာစိတ်ထားတဲ့ဥစ္စာလဲဆိုတော့ဒီ desktop မှာဒီ MEB level 1ဒီ file အနေနဲ့ကျွန်တော်စိတ်ထားတာအဲ့ဒါ reload လုပ်မှာလားပေါ့နော် reload လုပ်မယ်ဆိုတော့ reload ပေါ့တကယ်လို့အဲ့လိုမျိုးမလုပ်ဘဲနဲ့ကျွန်တော်ထားထားပြီးသား file ကကိုထားထားပြီးတော့ကိုဒီ template တွေကိုခေါ်ထည့်ထားပြီးသား rapid link ကကျွန်တော်ခေါ်ထည့်ထားပြီး rapid link ရဲ့link ရဲ့ file ထဲမှာမရှိဘဲနဲ့ကိုကတခြားနေရာမှာထားထားရဲဆိုရင်သူ့ကို reload နဲ့ပြန်ခေါ်လို့မရတော့ reload နဲ့ပြန်ခေါ်မယ်ဆိုသူက file ကိုတိုက်ကိုပြန်ရှာလို့မရတော့ pass ကိုအဲ့ကြောင့်ကျွန်တော်တို့ကအများကြီးဘာနဲ့ပဲခေါ်တဲ့ဆိုတော့သူ့မှာ rapid link ရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုစပြီးတော့ reload ပြန်လုပ်တော့မယ်ဆို reload flow တော့ပဲအဲ့ဒါနဲ့ပဲစသုံးမယ်နော် reload flow ပေါ့နော်အဲ့ reload flow မှာခဏတော့ကျွန်တော်စေထားတာက desktop မှာ rapid screen တင်းနေတော့ဟိုစာမမြင်အောင် manage screen တင်ရမှာတက်ရှိတယ် manage တဲ့ manage တဲ့နောက်တစ်နေရာမှာရှိသေးတယ်ဒီကောင်ပေါ့နော် elementary school architecture view အဲ့ကောင်ကျွန်တော်တို့က open လုပ်လိုက်မယ်နော် open လုပ်လိုက်ရင်သူ့ရဲ့ဒီ rapid ကကျွန်တော်ပထမထည့်ထားပြီးသားဆိုကြလေချိန်စရာမလိုတော့ဘူးသူ့ကိုမှထားတော့ link လုပ်တာကလေးကကျွန်တော်တို့က link လုပ်ပြီးတော့မှကျွန်တော်တို့ရဲ့ဒီ mechanical ပစ္စည်းတွေထိပ်ဆွဲထားတော့ကြောင့်သူ့မှထား level 1မှာကျွန်တော် mechanical ဆွဲထားဆိုရင်သူ့ archi ကိုလည်းကျွန်တော် link လုပ်ပေးမယ်လေအဲ့ link ကသူ့ဘယ်လိုပြောဆွဲထားပြီးသားဒီ grade line တွေပဲဖြစ်ဖြစ် level တွေပဲဖြစ်အကုန်လုံးသူကကွက်တိကြပြီးတော့ပြန်ဝင်တာပြန်ဘာမှပြန်ချိန်စရာမလိုဘူးတကယ်မို့ကိုကတော့ rapid သူ့ရဲ့ဒီ archi link ကိုကျွန်တော်အရင်ယူလာမယ်ယူလာပြီးမှကျွန်တော်တို့ template တွေကိုထည့်မယ်ဆိုရင်ကိုထားခြင်းတဲ့ level တို့နောက်တော့ဥပမာထား grade line တို့ကပြန်ချိန်ရတယ်အခုကြာဒီကောင်ကျတော့ထည့်ထားပြီးသားဆွဲထားပြီးသားဖြစ်တဲ့ကြောင့်ကျွန်တော်တို့ဘာမှချိန်စရာမလိုဘူးเนาะ reload from လို့ထည့်လိုက်ရင်သူ့ရဲ့ကျွန်တော်ဒီနေရာမှာဆွဲထားတဲ့ကြောင့်ဓာတ်လိုက်ရတယ်ဒီနေရာမှာပဲပုံမှာပဲเนาะအခုဆိုရင်သူ့ရဲ့ sign လေးอ่ะမှာထားကျွန်တော် arrow sign လေးဖြစ်သွားပြီဟုတ်လားဒီကောင်ဆိုရင် arrow sign ရှိရတော့ကြောင့်သူ့ရဲ့ rapid link မှာဒီ mechanical electrical school architecture ဆိုတာပါပြီးသားတကယ်မို့သူခဏတော့အခုတို့မှမပေါ်ဘူးဆိုတာဒီမှာကြက်ကြည့်ကပုံနေအဲ့ rapid link မပါသွားတဲ့ကြောင့်အခုပြန်လုပ်လို့မရအောင်ဒီတစ်ပတ်ကျရင်ကျွန်တော်အဲ့ rapid link ကိုပါကျွန်တော်ပြန်ထည့်ထားပေးလိုက်မယ်အခုတို့အဲ့ဒီ reload အနေနဲ့ပဲပြန်ထည့်ကြည့်လိုက်နော်အဲ့ဆိုရင်ကျွန်တော်တို့အခုဒီနေ့ရှင်းတာဆိုရင် project property ရှိမယ်နောက်က project browser ရှိမယ်နော်အဲ့နှစ်ခုပြီးသွားပြီဒါကျွန်တော်အခုပစ္စည်းတစ်ခုဖျောက်တဲ့ခါကျရင် BB တို့ view rate တို့နောက်တစ်ခါ temporary height တန်းတော့ကျွန်တော်ပြန်ပြောဖို့လိုတယ်လားမသိဘူးပြန်ပြောဖို့လိုတယ်လားအဲ့ကောင်လေးဒါမှမဟုတ်ဒီဥစ္စာကိုကျွန်တော်ဥမာဒီတစ်ပတ်ကျရင်ကျွန်တော်ဒီအခုဆွဲထားပြီးသားဥစ္စာပါကျွန်တော်ထည့်ပေးလိုက်မယ်အမားတို့ဥမာအခုတို့ပေါ့နော်ပြန်ပြီးတော့စမ်းကြည့်လို့မှာထားတော့ဟိုနားမလည်ဘူးဖြစ်ဖြစ်ပေါ့နော်တကယ်မို့တချို့ဥစ္စာတွေဟိုမှတ်မိတာပဲဖြစ်ဖြစ်ဆိုကျွန်တော်လည်းပြန်ပြောလေနော်ကျွန်တော်ပြန်ပြပြနောက်ဒီ video file လည်းပို့ပေးမှာဆိုအဲ့ video file ကနေမှပြန်ကြည့်ကြည့်ပေါ့နော်ဟိုဆွဲထားတာခဏတော့ကျွန်တော်တို့ဒီဥစ္စာတွေကအစပေါ့နော်ဒီကျွန်တော်တို့ PowerPoint ရဆွဲထားတော့ဥစ္စာနှစ်ခုပေါ့နော်အဲ့နှစ်ခုကျွန်တော်ဒီမှာပါပြီးသားဆိုတော့အဲ့ဥစ္စာနဲ့ပြန်ကြည့်လိုက်နောက်တော့ဒီ view rate ကိုဘယ်လိုချိန်လဲပေါ့နော် ceiling view rate ကဘယ်လိုချိန်လဲနောက်တော့ floor plan view rate ဘယ်လိုချိန်လဲ
ဘာဖြစ်လို့အများအပြည့်တော့ကျွန်တော်တို့ဒီ Revit မှာပြန်လာတက်တာဆိုလို့အဲ့ဒီပစ္စည်းတွေ on off လုပ်တာတစ်ခုပဲပြန်လာတက်တယ်ကျန်တဲ့ဥစ္စာတွေကအဲ့လောက်ထိပြန်လာမတက်ဘူးဗျာဟိုတချို့တငယ်ချင်းတွေဗျာဟိုမှာတခြားမှာဆွဲတယ်ဆွဲပြီးတော့သူတို့ဟိုပြန်လာတက်လို့ကျွန်တော်တို့ file တွေပို့တယ်ဆိုရင်အဲ့ file တွေကျွန်တော်ပြန်စစ်ရကြတာအများအပြည့်ဘာမှဖြစ်လဲဆိုတော့အဲ့ VV တို့အဲ့ view rate တို့မှာပဲပြန်လာတက်ကြတာဗျာအဲ့ဒါသူတို့ဟိုဘယ်လိုပြောမလဲဟိုသူတို့ဘယ်လိုပြောမလဲတေချာမ trainer ခါကြဒီကောင့်ပြန်ပြီးတော့ setting ပြန်ချခါကြသူတို့အဆင်မပြေဘူးရမပြေတော့ဒီပစ္စည်းတွေပျောက်တာတို့မပေါ်တာတို့ပြန်ဖြစ်တာပေါ့နော်အဲ့ဒီအတွက်ပဲအများအပြည့်တော့ပြန်လာတက်ကြတာပုံမှန်တော့ဒီ view rate တို့ VV တို့တော့ပိုင်မယ်ဆိုရင်ကျွန်တော်တို့ဒီ mechanical ဆွဲတဲ့ခါကျဘာပြန်လာမှတိတ်တော့မရှိဘူးရအဲ့ဒါ property နဲ့ project browser ပြီးသွားပြီနော်အဲ့ဒါပြီးကျွန်တော်တို့က view control bar ကိုသွားမှာ view control bar မှာဒီမှာ scale ပေါ့နော် scale ကကျွန်တော်မှာကြိုက်တဲ့ scale ပေါ့နော်ကိုပုံမှန်လိုချင်တဲ့ scale မှာ1 to 10ထားမှာလား1 to 20ထားမှာလား AutoCAD လိုပဲဗျာဒီကောင်က scale ချိန်တာကြိုက်တဲ့ချိန်တယ်ဒီမှာချိန်တဲ့ scale ကဘယ်ပုံမူတည်လဲဆိုတော့ကျွန်တော်ရှိထဲမှာတက်ထည့်တဲ့ခါကျရင်ကိုယ့်ရဲ့ title block ပေါ်မူတည်ပြီးတော့ဒီ scale တွေကိုဒီအတိုးလျှော့လုပ်ပြီးတော့ထည့်မှရမှာနော်ဒီ scale တွေကအဲ့ title block တွေထည့်မှရှိတယ်ကိုထည့်မှအခါကျမှဒီကောင်ကအတုံးဝင်မှာနော်နောက်တစ်ခါဒီဒါလေးပေါ့နော် detail level file detail level file ကဘာလဲဆိုတော့အခုကျွန်တော် file ယူထားလို့တာ detail level file လို့ပေါ်တာဒီမှာ3ခုယူလို့ရတယ်ဗျာ code ရွေးမှဆိုရင်ဒီကောင်က single line နဲ့ပြမယ် median ဆိုလဲ median နဲ့ပြမယ်နောက်တော့ file ဆိုရင်သူက center line တွေပါရပါတော့အဲ့လိုမျိုးပါအကုန်ပုံပါပေါ့နော်ဒီကောင်ကကိုကြည့်တဲ့ပုံမူတည်ပြီးတော့ဗျာ code တို့ median တို့ file တို့ပဲရွေးတာနော်ဒီ code ကဘာမှအသုံးဝင်လဲဆိုတော့အမှထားကျွန်တော်တို့isometric view လို့ဘာလို့မှာပြန်ပြီးတော့ထုတ်တဲ့ခါကျရင်လေ 3D view ကနေ isometric view ပြောင်းတာလို့ဘာလို့ကြာအဲ့ course တို့ဘာလို့ရွေးထားတဲ့ခါကျရင် one single line ပေါ့နော် single line diagram တွေပါလို့ဆိုရင်ဒီ Revit ကနေ AutoCAD ကို import လုပ်တဲ့ export လုပ်တဲ့ခါအဲ့ course တွေပါလို့တုံးတာနော်နောက်တစ်ခါဒီအဲ့ကောင်ရဲ့ဘေးနားမှာကျတော့ဘေးနားမှာ visible style ကျတော့မှာဒါ visible style ကိုကျွန်တော်နှိပ်ကြည့်မယ်ဆိုဘာပေါ်မလဲဆိုတော့ graphic display option ဒါတော့ထားလိုက်เนาะအဲ့ဒါပြီးရင်ကျွန်တော် view wireframe အဲ့ကောင်ကြောင့်ကျွန်တော်ပုံမှန်အားဖြင့်တော့ 3D မှာကြည့်ရင်တော့ 3D မှာရှင်းရင်တော့ပို့လွယ်တယ်ဗျမှာထား 3D ပေါ့နော် 3D မှာထားမှာအခုဒီကောင်ကကျွန်တော်တို့က wireframe ရွေးလိုက်မှာเนาะ wireframe ရွေးမယ်ဆိုသူ့ရဲ့ဒီ wireframe တိုင်းပေါ့เนาะဥပမာ dot line တွေအကုန်မြင်ရမယ်နောက်တော့ဒီ center line တွေမြင်ရမယ်အဲ့ wireframe ရွေး hidden line ရွေးမယ်ဆိုရင်လည်းဥပမာအနောက်က hidden ကိုမမြင်တော့ဘူးဟုတ်တယ်လားကျွန်တော်ဒီနှစ်ဖက်ပဲမြင်တော့မယ်ကျန်တဲ့နှစ်ဖက်ကိုမြင်တော့ဘူးเนาะနောက်တော့ရှိတ်တဲ့ကြတော့ဥမာကျွန်တော်တို့ထည့်ထားပြီးသားကာလာတိုင်းပေါ့နော်ရှိတ်တဲ့ဆိုရှိတ်တဲ့ဒီပေါ်လိုက်မယ်ဒါမှဥမာထားကျွန်တော်ထည့်ထားပြီးသားရှိတ်တဲ့ကောင်ကအညိုဆိုအညိုပေါ့နော်အဲ့လိုရှိတ်လေးနဲ့ပေါ်လိုက်မယ်နောက် consistent color ကတော့ကျွန်တော် color ထည့်ထားမှအဲ့ကောင်ပေါ်တာဗျနောက်တော့ realistic ကကျွန်တော် presentation ပြတဲ့ခါကျရင်ပို့ပြီးတော့သုံးတာဗျrealistic ပေါ့နော်အဲ့ကောင်ကြတော့ဒီလိုမျိုး color သူက smooth ဖြစ်တဲ့ color ကိုပြပေးတာဗျဒီ color တွေကဘယ်ပေါ်လဲမှုတွေဆိုတော့ဥမာထားကျွန်တော်တို့ filter မှာဖြစ်ဖြစ်ကျွန်တော်ထည့်ထားပြီလား filter ဆိုတော့ခဏတော့ VV မှာရှိတဲ့ filter နော်အဲ့ filter မှာကျွန်တော် color တွေထည့်ထားမှာဒီမှာဥမာထား supply air ဆိုအစိမ်းreturn air ဆိုဘာပေါ့နော်အဲ့လိုမျိုးသူကတစ်ခုချင်းပေါ်တာခဏ realistic ကိုပြမယ်ဆိုဥမာထားပါတော့ကျွန်တော် file ကိုပြန်ရွေးလိုက်မယ်ဥမာဒီ dot line ပေါ့နော်ဒီ dot line တစ်ခုကိုကျွန်တော်တို့ကsupply ရထားတာเนาะ supply ရဒီကောင်ကိုဒီကောင်ကိုကျွန်တော်တို့က return ထားလိုက်မယ်ထားလိုက် supply ရဒါ return ဒီကောင် return တစ်ခုဆွဲလိုက်မယ်เนาะဘာဖြစ်လဲဒီ line တွေကဒီမှာ return ဆွဲတဲ့ခါကျရင်ကျွန်တော်တို့က pink color လေးနဲ့ပေါ်တယ် supply ဆွဲလို့ရှိရင်ကျွန်တော်တို့ဒီ blue color နဲ့ပေါ်တာအဲ့ color တွေကဘယ်ပုံမူတည်လဲဆိုတော့ color တွေပြောင်းလို့ရတာဆိုလို့ဘာမှပြောင်းလို့ရဆိုတော့ filter မှာတစ်ခုပြောင်းလို့ရတယ်နောက်တစ်ခါဒီ system type မှာတစ်ခုပြောင်းလို့ရတယ်ဒီ filter အခုကျွန်တော်ဆွဲထားပြီးသားဥပဒေ return ရယ် supply ရယ်ဆွဲထားတယ်အဲ့ကောင်ကိုဘယ်ပုံမှာယူပြီးတော့မူတည်ပြီးတော့ပြောင်းလို့ရဆိုတော့ VV မှာပေါ့နော် VV မှာဆိုရင်VV မှာ filter မှာတစ်ခုချိန်လို့ရတယ်ဒီမှာ filter မှာချိန်ဒါမှမဟုတ်လေ object style မှာချိန်လို့ရတယ် object style မှာပေါ့နော်ဒီမှာပေါ့ object style မှာ dot တွေဘိုင်နဲ့ဥမာ flexible dot ဆိုလဲ flexible dot ပါကလာအဲ့လိုချိန်လို့ရတယ်နောက်တစ်ခုပမာချိန်လို့ရတယ်ဆိုတော့ system type မှာချိန်လို့ရတယ် system type ဆိုတော့ family ပေါ့နော် family ကနေ system type
that system နော်အဲ့ that system ရဲ့ဒီ system မှာဆို3ခုရှိမှာပါသူ့ရဲ့ dash line မှာဥမာ exhaust air ရှိမယ် return air ရှိမယ် supply air ရှိမယ်နောက်ထပ်ကိုထည့်တဲ့ခြင်းနဲ့ဟိုဘယ်လိုပြော dash line exhaust air ဖြစ်ဖြစ်ပေါ့နော်ဒီမှာပြန်ပြီးတော့ create လုပ်လို့ရတယ်ခဏတော့ဒီ color ကဘယ်ပုံမူတည်လဲဆိုတော့ကျွန်တော်တို့ဒီ system မှာထည့်တာလို့ဥမာကျွန်တော်က return air ပေါ့နော် return air ကိုမှာ return air မှာကျွန်တော်တို့ကဒီ magenta ပေါ့နော် magenta ရွေးထားတဲ့ကြောင့်သူ့ရဲ့ return air မှာ magenta ပေါ်တယ်တကယ်လို့ magenta မရွေးဘူးကျွန်တော်တို့ကမှာဒါအနီရွေးထားမယ်ဆိုလဲအဲ့ဆိုရင်ဒီမှာ return air မှာအနီပေါ်မယ်နော်အဲ့ဆိုရင်အခုဒီ color နဲ့ပတ်သက်ပြီးတော့ကျွန်တော် color ကို change လို့ရတဲ့ဥစ္စာကျွန်တော်ပြောပြမယ်နော် color change လို့ရတာဆိုတော့ဘာမှ change လို့ရမယ်ဆိုတော့ VV မှာ VV filter မှာတစ်ခု change လို့ရမယ်နောက်ကဒီ model category အောက်မှာရှိတဲ့ project style မှာတစ်ခု change လို့ရမယ်နောက်က system မှာတစ်ခု change လို့ရမယ်ဒီ object style မှာ object style ကိုချက်ကြည့်မယ်နော် object style မှာကျွန်တော်တို့ကဒီမှာတစ်ချက်လေးလာကြည့်လိုက် object style မှာဆိုတော့ဘယ်ပေါ်ပဲမူတည်ပြီးတော့ကျွန်တော်တို့က color တွေထည့်လို့ရတယ်ဆိုတော့ဒီမှာ category ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ category တွေအလိုက်ပဲ dat ဆိုလဲ dat ပေါ့နော် dat ဆိုလဲ dat ဟို cable ဆိုလဲ cable ဟို dat ဆိုလဲ dat ပေါ့နော် dat 50ဆို dat 50သူ့မှာဘာခွဲလို့မရဘူးလဲဆိုတော့ return air တို့ supply air တို့နောက်တော့ဒီ refresh air တို့ပြန်ချိန်လို့မရဘူးဥပမာဒါ dat ကိုကျွန်တော်တို့ကအစိမ်းထားအပြာထားမှထားလိုက်ဥပမာဒါ dat ပေါ့နော်ဓာတ်ကိုဒီဥစ္စာထားရမယ်နော်ဒီ color ထားရမယ်ဆိုရင် apply okay အဲ့ဆိုရင်တော့ဘာပုံဆိုတာဒီဓာတ်တွေအလုံးကခဏတော့ကျွန်တော်ရေးထားပြ cream ပဲပေါ်ရမယ်တကယ်မို့ဒီမှာ cream မပေါ်ဘူးဘာဖြစ်လဲဆိုတော့အခု object style မှာရှိတဲ့ဥစ္စာကိုကျွန်တော်တို့ကဒီ system မှာရှိတဲ့အကောင်က override လုပ်တယ်အဲ့ဆိုတော့ဒီမှာကျွန်တော်တို့ object style မှာ change လေဒီ system မှာမ change သေးတွေရာဒီကောင်မှာဒီ system မှာရှိတဲ့ color ပဲသူ့မှာ affect ဖြစ်မှာဥပမာထားဥပမာ exhaust ပေါ့နော်exhaust ဆိုလဲဥမာထားအစိမ်းရနေမှာကျွန်တော်တို့ဘာမှမယူရဘူးဗျာဖြူပေါ့နော်ထားပါโอเคအဘီ return air ကိုလည်းကျွန်တော်တို့ဘာ color မှမထည့်ဘူးနော်အဲ့ဆိုဒီကျွန်တော် system တိုက်တယ်မှာသူ deadline နဲ့ပတ်သက်ပြီးတော့ဘယ်ဟာမှကျွန်တော်တို့က create မလုပ်တာဘူးเนาะမလုပ်တာတော့ကြောင့်သူ့ရဲ့ color ဘယ်ပုံမူတည်မဲဆိုတော့ခဏတော့ object style ပေါ့ object style ရဲ့ color အတိုင်းပဲဝင်နေလိမ့်မယ်เนาะ object style မှာကျွန်တော်တို့ကဒီမှာထည့်ထားပြီးသား color ကအခုကျွန်တော်တို့ system တိုက်မှာပဲဖြစ်ဖြစ် filter မှာပဲဖြစ်ဖြစ် create မလုပ်တာဘူးဆိုရင်ဒီ object style မှာထည့်ထားပြီးသား color ပဲ dat ဆို dat ပေါ့เนาะသူရဲ့ဥမာထား pipe ဆို pipe အဲ့လိုမျိုး color change လိုက်မယ်ဒီကောင်ဘယ်ပေါ်ပဲမှုတယ်ဆိုတော့ category တစ်ခုပဲရမှာเนาะကျန်တဲ့ဒီဥမာထားပြီးတော့တိုက်တွေကွဲသွားတာတိုင်းအများသူ့ကိုဒီပေါ်လာပြီးတော့ခွဲလို့မရတော့သူက system တစ်ခုလုံးအတွက်ဘယ် project ဘယ်လိုနေရာမှာဒီကောင်အသုံးဝင်လဲဆိုတော့ဥမာထား project တစ်ခုကျွန်တော် create လုပ်မယ်ဆိုရင်တချို့ဥစ္စာကြောက်ဗျာတချို့ project deadline တက်ပဲမြင်ကျင်တယ် deadline ကိုဥမာ return တို့ supply တို့မခွဲဘူးဗျာ deadline ဆို deadline တစ်ခုတည်းတက်ကလာ pipeline ဆို pipeline တစ်ခုတည်းတစ်ခုလုံးတက်ကလာခွဲမယ်အဲ့လိုမျိုးဆိုဒီ object style ကိုအသုံးတယ်ပေါ့နော်တကယ်မို့ deadline တစ်ခုစီကိုကျွန်တော်တို့က color နဲ့ခွဲပြီးတော့သုံးမယ်ဆိုရင်ဒီ system နဲ့တွားမယ် system ကနေမှာ color ထည့်ပြီးသုံးမယ်เนาะခဏတော့ကျွန်တော်ပြတာ object style เนาะ object style မှာလောက်ထားတဲ့ color ကိုကျွန်တော်ဘယ်ကောင် override လုပ်တယ်ဆိုတော့ဒီ system မှာရှိတဲ့ project browser မှာရှိတဲ့ system တွေက color override လုပ်တယ်เนาะအဲ့ဆိုကျွန်တော် return ကိုဗျာ override လုပ်ကြည့်မယ် graphic override ပေါ့เนาะအဲ့မှာကျွန်တော် color ကိုတစ်ခုထည့်လိုက်မယ်ဗျာreturn ဆိုတော့တော့ပါဒီ color လေးပဲဖြစ်ထည့်လိုက်မယ် okay apply okay နောက်တစ်ခါကျွန်တော် supply ကို supply ကိုအပြထည့်လိုက်မယ် apply okay အဲ့ဆိုရင်
သူ့မှာ object style မှာထည့်ထားပြီးတော့ color ကိုကျွန်တော်တို့ system မှာရှိတဲ့ color က override လုပ်တယ်နော်ခဏတော့ကျွန်တော် system မှာရှိတဲ့ color ကိုမှ return လို့ supply လို့ကျွန်တော် color ပြောင်းရတဲ့ကြောင့်သူ့ရဲ့ pink ဟိုကျွန်တော်ပထမပေးထားပြီးတော့ gray color ကနေဒီအခု green ကနေblue color နဲ့ကျွန်တော် pink color လေးပြောင်းသွားတကယ်အဲ့ system မှာထည့်ထားပြီးတော့ color ဘယ်ကောင် override ထပ်လုပ်တယ်ဆိုတော့ filter မှာရှိတဲ့ကောင်က override ထပ်လုပ်တယ် filter ကဘာမှပြန်ချလို့ရဆိုတော့ကျွန်တော် VV ထဲမှာပဲเนาะ VV ထဲကနေမှဒီအနောက်မှာ filter ဆိုတာရှိတယ် filter မှာမှကျွန်တော်ဥမာထားဒီမှာကျွန်တော် create စလုပ်မယ်ဆိုရင် edit and new ပေါ့เนาะဟော F နဲ့ဆိုလဲရတယ်ဒီမှာမထည့်ရsupply ပေါ့เนาะ supply ကိုကျွန်တော်ရေးလိုက်မယ် supply ရေးမယ် okay အဲ့ဆိုရင် mechanical supply ဆိုတာပေါ်လာပြီအဲ့ဒါမှဘယ်ကန်လာကျွန်တော်ထည့်မယ်ဆိုတော့အမ line ဆိုလဲ line ပေါ့เนาะကျွန်တော်ပထမထည့်တာအပြာเนาะအပြာနေမှာကျွန်တော်ဒီအပြာမျိုးအစိမ်းထည့်မယ်ဗျာဟုတ်တယ်လားအစိမ်းထည့်မယ် okay okay ပတ်တန်ကိုလည်းအဲ့လိုမျိုးပေါ့เนาะပတ်တန်ကိုလည်းအစိမ်းပြထားလိုက်မှာထားလိုက် okay ဒါဆိုရင်အခုကျွန်တော် supply air ကိုကျွန်တော်ဗာထားလိုက်ပြီလဲဆိုတော့အစိမ်းထားလိုက်ပထမထားတာအပြာထားတာเนาะပထမဆုံးဒီ system မှာ create မလို့ခင်ဗျာကျွန်တော်တို့ဒီ object style မှာဗာထားဆို green color ထားတာအဲ့အနေမှာ system မှာ color တက်တဲ့အတွက်ကြောင့်ဒီ system က color က override လုပ်တယ်เนาะ object style ဒီတစ်ခါကျွန်တော်က filter မှာ color ထည့်တာကြောင့်အဲ့ filter က color ဘယ်ပုံ override ထပ်လုပ်တယ်ဆိုတော့ကျွန်တော်တို့ဒီ system ကို override ထပ်လုပ်မယ်เนาะအဲ့ဆိုရင် color ထည့်တာက color ကိုချိန်တာကျွန်တော်3ခုရှိမယ်နောက်ကကျွန်တော်ပစ္စည်းတွေဖြောက်တာက3ခုရှိမယ်เนาะကဲအဲ့ဒါဒီဥစ္စာတွေနည်းနည်းပြန်ကြည့်တာเนาะပြန်ကြည့်ခဏကြာကျွန်တော်ပြန်လာလို့ဆိုရင်အဲ့ဒါပြန်ပြီးတော့မေးတာပေါ့နော်ဒါ view control ပါเนาะ view control မှာကျွန်တော် scale တွေချိန်လို့ရတယ်နောက်တစ်ခါကျွန်တော်မှာထား single line တွေ့ကျင်တာ double line တွေ့ကျင်တာလားဒီကောင်ချိန်လို့ရတယ်နောက်တစ်ခါဒီကောင်က 3D view မှာကျွန်တော်တို့ကဘာအနေနဲ့ကြည့်ကျင်တာလဲပေါ့เนาะအဲ့လိုမျိုးဒီ wireframe တို့ပါအများကြီးကျွန်တော်တို့ပစ္စည်းတစ်ခုကိုဆွဲတော့မယ်ကျွန်တော် service တစ်ခုဆွဲတော့မယ်အများကြီးဒီ wireframe မှာပဲထားရမှာเนาะတချို့ equipment တွေကြောင့်ကျွန်တော် wireframe မှာမထားရခါကျရင်ဘာဖြစ်လဲဆိုတော့တချို့ပစ္စည်းတွေကျွန်တော်ကလက်ထည့်လို့မရတာတော့ဘာရှိတယ်เนาะအဲ့ wireframe မှာပဲထားပြီးတော့ပစ္စည်းတွေဆွဲမှာနောက်ကဒီ sample တို့ဘာလို့ကြောင့်ထားလိုက်ပါတော့ဗျအဲ့ကတော့မလို့เนาะနောက်ကဒီဘက်ဘေးက sample မှာ crop view ဆိုတာဒီကျွန်တော် project တစ်ခုစဆွဲတဲ့အခါမှာ crop view ဆိုတာဒီ project ရဲ့ဒီဘယ်လိုပြောမလဲ region တစ်ခုသူကတတ်မှတ်လာပေးတာဗျအဲ့ region ထဲကိုကြော်သွားရင်သူက crop view ကိုကျွန်တော် update လုပ်တာမဆိုအဲ့ region တက်ကြော်သွားတဲ့ပစ္စည်းဆိုကျွန်တော်မမြင်ရတော့ဘူးเนาะအမအခုကကျွန်တော်က crop view off တာเนาะပထမဒီကောင်အမတာတော့ show crop view ကျွန်တော်ရင်ကြည့်မယ် show crop view ကြည့်လိုက်ရင်ဒါ show crop view เนาะ crop view ကဒီကျွန်တော်တို့ project ရဲ့ဒီပတ်ပတ်လည်မှာ crop view ရှိနေတာเนาะအဲ့ crop view မှာအမထားတော့ဒါဟို crop view ကိုမြင်တယ်ဟို crop view high မှာလားအမထား high လုပ်မှာလားဆိုတာเนาะဒီ pattern လေးအဲ့ဒါကိုအမထားတော့ high လုပ်မယ်ဆိုရင် high ပေါ့เนาะအမ high လုပ်မယ်ဆိုရင် high ဒီ crop view ကကျွန်တော်တို့ကအတူဒီအချင်းကျယ်လုပ်လို့ရเนาะအချင်းကျယ်လုပ်ရအမထားကျွန်တော်ကျင်းလိုက်မယ်ဗျာမှာတော့ကျွန်တော် crop view တွေဒီလောက်ပဲထားလာတာဒီကောင်က crop view ရဲ့ on off လုပ်တာတစ်ခုပဲเนาะဒီကောင် on off လုပ်တာတစ်ခုပဲပုံမှုတည်တယ်ဒီမှာကျတော့သူ့ရဲ့ crop view ဆိုတာဒီ crop view on off လုပ်ရတဲ့ဘေးကပေါ့เนาะညာဘက်ဘယ်ဘက်ချမ်း crop view ကျတော့ဒီကောင်ကအမှကြက်ချေကက်လေးရှိနေကြက်ချေကက်ရှိတယ်ဆိုတော့ဘာကိုပြောတာဆိုတော့ crop view ကိုသူ active မလုပ်သေးဘူးဆိုတော့အကြောင်းပြောတာတကယ်လို့ crop view ကိုကျွန်တော်တို့ကဒီကောင်လေးကို click လိုက်မယ်ဆိုရင်သူက crop view active ဖြစ်သွားတယ် active ဖြစ်တဲ့ကြောင့်ဘာလို့ဒီ crop view ထဲမှာရှိတဲ့ပစ္စည်းတွေလောက်ပဲကျွန်တော်တို့မြင်ရမှာ crop view ကြော်သွားတဲ့ပစ္စည်းဆိုကျွန်တော်မမြင်ရဘူးเนาะဒါ crop view ပေါ့เนาะတကယ်မို့ crop view ကိုထားပြီမဲ့လေ crop view ကိုကျွန်တော်တို့က crop view နဲ့မကြည့်ဘူးဗျာplan တစ်ခုလုံးပြန်မြင်နေဆိုရင်ဒီမှာပေါ့เนาะ do not crop view ပေါ့do not crop view ဆို crop view ကတော့ရှိနေတယ်เนาะမပြောက်ပါဘူးဒါပေမဲ့အကုန်လုံးကိုကပြန်မြင်ရဘာဖြစ်လဲဒီအောက်မှာသူရဲ့ crop view ကို active မလုပ်တာတော့ကြောင့်เนาะဒီဥစ္စာအကုန်လုံးပုံမယ်အဲ့ဘက်ကညာဘက်ချက်မှာကျ crop view ကို on off လုပ်တာတစ်ခုပဲသုံးမယ်နောက်တစ်ခါဒီမီလုံးလေးပေါ့နော်မီလုံးလေးက really hidden element ဒီကောင်ကြတော့ကျွန်တော် temporary hidden လို့ isolated လို့ကျွန်တော်သိမသုံးကြဘူးဗျကျွန်တော်ပစ္စည်းတစ်ခုဖျောက်တာလို့ဘာလို့ကကြာဒီ real hidden element နဲ့ပဲဖျောက်တာလေနော်
တကယ်မို့ဒီကောင်းကိုကျွန်တော် click လိုက်မယ်ဆိုရင် तू ကဒီ hidden ပေါ့ review ရဲ့ hidden element ပေါ်မှာဒီမှာ hidden လောက်တာဥစ္စာဟို तू က highlight နဲ့ပေါ်တာဘာကို hidden လောက်တာဆိုတော့ဒီကောင်းကိုကျွန်တော် hidden လောက်တာဒီကောင်းကဘာဖြစ်ဆိုတော့ project တစ်ခု template တစ်ခုတိုင်းမှာ तू ကအဲ့ဒါတစ်ခုပါတယ်ဒီကောင်းဘာခေါ်လဲဆိုတော့ကျွန်တော် surveyor point လို့ခေါ်တယ် project တစ်ခုမှာ surveyor point တစ်ခုရှိတယ်လေတွေ့ရလားအဲ့ surveyor point ကိုကျွန်တော်တို့ကရွှေ့သွားလို့လည်းရတယ်ဥမာဟိုဒါက surveyor ပုံမူတည်တာပေါ့နော် surveyor ကြိုက်တဲ့နေရာမှာထားအဲ့ဒါအရေးမကြီးဘူးအခုလောလောဆယ်ဒီ project မှာကျွန်တော် surveyor point ကို off ထားရတဲ့ကြောင့်ဒီကောင်က highlight နဲ့ပေါ်နေမှာတကယ်ပေါ်ခြင်းဆိုခဏတော့လို့ပဲဗျာဟုတ်တယ်လားကျွန်တော် right click နှိပ်လိုက် and hide view ပေါ့နော် and hide view ဆိုရင်ကျွန်တော်ဒီမှာဆိုရင်ဒီ surveyor point လည်းပေါ်မှာနော်အများကြီးဒီ surveyor point ကိုကျွန်တော်တို့ကဟို on off ထားတာပဲများပါတယ်ဒီကောင်ကကျွန်တော်အဲ့လောက်ထိမလိုဘူးလေနော်အဲ့ဒါဆိုရင်ဒီ view control bar မှာဆို scale တွေချိန်လို့ရမယ်နောက်တစ်ခါကျွန်တော် file လို့မှာလား single line ကြည့်မှာလားနောက် 3D မှာဆိုရင်ကျွန်တော် visible standard မြင်ချင်တာလားဒါမှ crop view ကိုဘယ်လိုကစားမလဲပေါ့နော် crop view ကိုမူတည်ပြီးကစားတာရယ်နောက်တစ်ခါ element တစ်ခုချင်းစီကိုကျွန်တော် on off လုပ်မှာလား on off လုပ်မှာတော့ဒီကျွန်တော် review ရဲ့ hidden element အနေနဲ့ on off လုပ်မှာပေါ့နော်ဒါဆိုရင်ဒီ view control bar ပြီးပြီနော် view control bar ပြီးတော့ဒီကျွန်တော် status bar ကြတော့ခဏတော့ကျွန်တော်တို့အကြမ်းကြီးပြောလို့ဗျာအမှဒါ deadline တစ်ခုဆွဲတော့မယ်ဆိုရင်မှာစဆွဲတော့မယ်ဆိုရင် तू ကဒီမှာဟိုထား deadline ရဲ့ဒီ rectangle ရဲ့rectangular depth ကdepth ကိုဘယ်လောက်ထားမှာလဲ extension ဘယ်လောက်ပေါ့နော်အဲ့ဒါတွေအစားသူ့ရဲ့ဒီဟို status အနေနဲ့ तू ပြပေးလိုက်မှာပေါ့နော်မှာထားတော့ deadline စဆွဲမယ်ဆိုလဲမှာ first point ချပြီးလဲ तू ကဘာထပ်ပေါ်ပြောလဲဆိုတော့အမ horizontal ပေါ့ဒါ horizontal ထားလိုက် horizontal မဟုတ်ဘဲနဲ့ကျန်တဲ့ point တွေဆိုလဲအမနီးရတော့သွားမှာလားအဒါမှမဟုတ် end point ကိုပြပါဘာညာဆိုတော့အဲ့လိုမျိုး status တွေ तू ကပြပဲ AutoCAD မှာလိုပဲလေနော်ဒါ status ပါဒီကောင်ကကျွန်တော်တို့က WhatsApp ကြတော့ကျွန်တော်တို့ဒီ level 3လောက်မှာပဲတင်ပါဗျ WhatsApp ကြောင့်ခုတနေ့ကကျွန်တော်အကြမ်းမြင်ပြောသားလို့ပေါ့နော်ဒီကုမ္ပဏီတွေကမှာထားပြီးတော့စုပေါင်းပြီးတော့ဒီmodel တစ်ခုတိစောက်ထားတယ်စောက်ထားပြီးတော့ကျွန်တော် link တစ်ခုမှာကျွန်တော်ထားထားတယ် central file နဲ့ထားတယ်ထားရတော့မှကျွန်တော်တို့ဒီစက်ကုန်းလေးတွေကအကုန်လုံးကသူ့ local file နဲ့စိတ်ပြီးတော့မှကျွန်တော်တို့ဒီကိုဆွဲထားပြီးသားဥစ္စာကိုsynchronize ပြန်လုပ်ပြီးတော့ဒီကျွန်တော်တို့ central file မှာအကုန်လုံးစုပြီးတော့မှဟို crap ဖြစ်တယ်ဒီ tab crap ဖြစ်တာတို့ဘာတို့ပေါ့နော်ဟို deadline ညှိတစ်ခုနဲ့ညှိတာတို့ဘာတို့ကအကုန်လုံး central file မှာတက်စစ်ကြတာနော်ဒီကောင်ကြတော့ကျွန်တော်တို့ level 3ကြောင်းမှာပဲတင်တော့မှာဗျဒီကောင် option ကြတော့ဘာဆိုတော့ဥမာကျွန်တော် deadline တွေကိုဥမာတော်တော်များ project တွေမှာဆိုဗျာဥမာ pipeline တို့ကျွန်တော် pipeline ဆိုတော့ pipeline ပဲကျွန်တော်ဟိုအကြမ်းမြင်ပြောပြမယ်နော် pipeline မှာဥမာထားတော့ကျွန်တော်တို့တချို့ဆိုရင်ဗျာဥမာ suspend နဲ့သွားမှာလားတချို့ဆို variant သွားမှာလားဆိုတော့ဥမာ option ကနှစ်ခုလောက်ဖြစ်သွားပြီဟုတ်လားနှစ်ခုလောက်ဖြစ်သွားပြီဆိုတစ်ခုကိုကျွန်တော်တို့က suspend နဲ့တစ်ခုဆွဲလိုက်မယ်ဗျာဆွဲပြီးတော့ off ထားလိုက်မှာဒါမှမဟုတ်လဲဟိုကျွန်တော် variant ပဲ suspend နှစ်ခုလုံးဆွဲမှာနော် variant အနေနဲ့ပဲပြကြရင်ဆို suspend order မယ် suspend တက်ကိုပဲပြကြရင်ဆို variant ကို order မယ်အဲ့လိုမျိုးပေါ့နော်ကျွန်တော်ဒီ option မှာဆွဲထားပြီးတော့ option တိုင်းကိုသူကဒီမှာ option မှာ new တွေထည့်ထားမှာဗျာ new ထည့်ထားမယ်နောက်အများကြီးထည့်ထားမှာနော်ထည့်ထားပြီးတော့ဥစ္စာမှာကျွန်တော်ပြန်ပြီးတော့ခေါ်ခြင်းတယ်ဆိုရင်ဒီမှာ view မှာပြန်ခေါ်လို့လည်းရတယ်ဒါမှမဟုတ်ဒီမှာလည်းယူလို့ရတယ်ဥပမာထားတော့ကျွန်တော် option ကဘယ် option မှာဘာဆွဲထားလဲဆိုတာလေဒီမှာအကုန်ပေါ့နော် option 1မှာပဲဖြစ် suspend နဲ့ဆွဲထားဗျာ option 1 primary ဒီကောင်ကိုကျွန်တော်နာမည်ချိန်လို့ရအောင်နော်ကိစ္စမရှိဘူးလားအဲ့မှာပုံမူတည်ပြီးတော့ဒီ option ကိုကျွန်တော်ကစားလို့ရတယ်နော်ဒါဆိုရင်အခုအကြမ်းမြင်အားဆိုရင်ကျွန်တော်ဒီနေ့တင်တာကဒီပစ္စည်းတစ်ခုကိုဖျောက်တဲ့အခါကျရင်၃နည်းရှိတယ်တနည်းကကျွန်တော် view rate နဲ့ဖျောက်တယ်နောက်တစ်ခါ visibility graphic နဲ့ဖျောက်တယ်နောက်တစ်ခါကျွန်တော်တို့ temporary hidden နဲ့ဖျောက်တယ်နော် color ကိုချိန်တဲ့အခါကျရင်လည်း color ချိန်တာ၃ခုရှိတယ်တစ်ခုက object style VV တဲ့ကပဲနော် VV တဲ့ object style မှာတစ်ခု object style မှာတစ်ခု color ချိန်လို့ရတယ်နောက်တစ်ခါ system ထဲမှာတစ်ခါ color ချိန်လို့ရတယ်နောက်တစ်ခါ feeder ထဲမှာfeeder ထဲမှာတစ်ခါ color ချိန်လို့ရတယ်နော် object style မှာ color ထည့်ထားတဲ့ဥစ္စာကိုကျွန်တော်တို့က system ကရှိတဲ့ color က override လုပ်တယ်နောက်တော့ system ပဲဖြစ်ဖြစ်ဒီ object style မှာပဲဖြစ်ဖြစ်ထည့်ထားပြီးသား color ကို feeder မှာရှိတဲ့ဥစ္စာ override လုပ်တယ်နော်ဒီနေ့အဲ့လောက်တည်ရင်တော့တော်တော်ရပြီဗျာနော်အဆင်ပြေတယ်